ยาสวาปยาครูเจียวนโมตัตตาภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัตตาภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัตตาภะคะวะโตอะระหะโตသမ္မာသမ္ဗုဒ္ဓတာဒီနေ့20ရက်2လ2011ခုပြင်သာမဏေဓမ္မဗိမာန်၌သင်ကြားပို့ချအပ်သောနောက်ဆုံးရလတ်နိဗ္ဗာန်နှင့်ပတ်သက်၍ကျင့်လင်းချက်သင်တန်းတရားတော်များမနေ့ကတော့နိဗ္ဗာန်နဲ့ဆန့်ကျင်တဲ့ပုဂ္ဂိုလ်တွေနှမျိုးပြောခဲ့ပါတယ်။လူမိုက်တိရစ္ဆာန်နိဗ္ဗာန်စကားလွန်နာခာဤလို့အဲ့ဒါလို့မိမိတို့မှတ်ခဲ့ပြီးပြီ။အဲ့ဒါကိုသဘောပေါက်အောင်လူမိုက်ဆိုတာဘယ်လိုသဘာဝရှိလဲလို့သိရလေလူမိုက်တို့ရဲ့သဘာဝကတော့အမြဲတမ်းငြိမ်သက်အေးချမ်းနေဆိုတာမရှိပါဘူးပူလောင်လှုပ်ရှားနေတဲ့သဘာဝလူမိုက်တွေဘာမှပျော်လဲဆိုရင်ပူလောင်လှုပ်ရှားမှုမှာပဲပျော်ကြဓနိတုသာပဲတရိစ္ဆာန်နေဆိုတာလည်းပဲဒီတိုင်းပါပဲအတိညာမရှိတော့မရှိသလိုပဲနေပြီးသာကဧကသွားကာနဲ့ချိန်ကုန်သွားကြဒါကြောင့်မလို့ပူလောင်လှုပ်ရှားတဲ့သဘာဝရှိတဲ့ဒီတတဝအမျိုးအစားနှစ်ခုဒီနှမျိုးဟာနိဗ္ဗာန်နဲ့ဝေးနေရဒါဆိုရင်နိဗ္ဗာန်ဟာသူတို့ရဲ့သဘာဝနဲ့ထောက်ဆကြည့်ရင်လူမိုက်တိရစ္ဆာန်တွေရဲ့သဘာဝနဲ့ထောက်ဆကြည့်ရင်ဘယ်လိုသဘောတရားရှိမလဲလို့ကြည့်တဲ့အခါငြိမ်အေးခြင်းဆိုတဲ့သဘောတရားရှိပါဠိလိုနိဗ္ဗာန်တန်တိလက္ခဏံနိဗ္ဗာန်နိဗ္ဗာန်သည်တန်တိလက္ခဏံငြိမ်အေးခြင်းအမတ်အသာရှိတယ်လို့ဒီလိုမှတ်ထားငြိမ်အေးခြင်းအမတ်အသာရှိတယ်ဆန့်ကျင်ဘက်ကပူလောင်လှုပ်ရှားခြင်းတဘာဝကနိဗ္ဗာန်ရဲ့တဘာဝကငြိမ်အေးခြင်းနိဗ္ဗာန်နဲ့ဆန့်ကျင်ဘက်ကပူလောင်လှုပ်ရှားခြင်းဒီတော့ဒါလေးကိုမှတ်မိအောင်ဘောတော်ကဦးဇင်းတို့ဖြစ်စဉ်လေးတစ်ခုပြောပြဖြစ်စဉ်လေးကဟိုးလွန်ခဲ့တဲ့နှစ်ဘယ်နှစ်ရလို့တော့မမှတ်မိတော့ပါဘူးဒီမနီမဝေသောနှစ်ကာလကဟိုတယ်ကြီးတစ်ခုကနေပြီးတော့ဟွန်းကပ်ဖို့ရန်အတွက်ပင့်ဖိတ်တာပါဦးဇင်းကိုပူတည်ပြီးတော့တန်ခါ5ပါးပြင်းတော့ချိန်တန်တော့ကြွတော်တော်ကြီးကျယ်တဲ့ဟိုတယ်ဆိုတော့လေခန်းခန်းနာနာပါပဲခဲတော့အဲ့ဒါလေးကိုနည်းနည်းအာယုံပြုကြည့်ဟိုတယ်မှာဝင်သွားတဲ့ဟိုဟာကိုအဆောက်အဦခန်းနာတော့အနေထိုင်နေရအောက်ကခင်းထားတဲ့ကော်စော်တွေကနှူးညံ့တော့နောက်တုတ်ထားတဲ့ဆေးတွေကကောင်းတော့အနန္တတရားလည်းမွေးမွေးကြိုင်ကြိုင်နေပြင်ထားတော့အဲ့ဒီနေရာမှာစဉ်းစားကြည့်သာဝင်သွားတဲ့ဟိုဟာကိုအစင်းအဖြစ်လဲလှအတန်အားလည်းပဲတိတ်ဆိတ်ပြီးတော့ငြိမ်သက်အေးချမ်းတဲ့အတန်အားဖြင့်လည်းပဲအဲသူတို့ဆိုင်ရာဂီတတန်တွေဖွင့်မယ်ဆိုရင်တော့ဒါနုညံ့တဲ့အတန်ကြားရမှာပေါ့အနံ့လည်းပဲမွေးကြိုင်တဲ့ယနေ့ကတ်တဲ့အာဟာရတွေကြတော့လည်းပဲတော်တော်ကောင်းကောင်းမွေမွေအရသာရှိရှိအတွေ့အထိကြတော့ဝင်သွားတဲ့ဟိုဟာကိုကော်စော့တွေခင်းထားထိုင်ကုန်တွေမှာလည်းပဲနူနူညံ့ညံ့နေပြုပြင်စီမံထားတော့အတွေ့အထိရလည်းကောင်း
ไอ้တော့ဒီနေရာမှာကြည့်လိုက်တော့အဆင်းရလဲကောင်းအတန်းလဲကောင်းအနံ့လဲကောင်းအရသာလဲကောင်းဒွိဋ္ဌိရလဲကောင်းဆိုတော့အဲ့ဒါကိုဦးဇင်းတို့တရားဟောတဲ့အခါမှာထည့်ပြီးပြောပါတယ်အဆင်းအတန်းအနံ့အရသာကောင်းကောင်းမှုမှုရနိုင်တဲ့နေရာဟာဒုပိထဲဆိုင်နတ်ပြည်ရတာတယ်လို့အခုလူလောကမှာတာမန်အပြင်ကိုအရာတွေမှာနေတဲ့အခါဟိုတယ်ကြီးလိုတော့ကောင်းကောင်းမှုမှုပဲရှိမလဲဒီတော့ကိုယ်အိမ်ထဲဆိုင်ရင်အခုကဲ့သို့သောဟိုတယ်ကြီးတွေဟာဘာနဲ့တူသလဲဆိုတော့နတ်ပြည်နဲ့တူတာပေါ့အတရားဟောတော့အဲ့ဒီအတိုင်းပဲပြောပါတယ်ဒီနေရာဟာအချင်းတန်နှံ့ရတာတွေအလွန်ကောင်းမွန်တဲ့အတွက်အတွေ့အထိတွေကလည်းနှူးညံ့သိမ်မွေ့တဲ့အတွက်ဥပမာပြောရရင်တော့ဒါနတ်ပြည်လိုပါပဲလို့အဲ့ဒါလိုပြောအဲ့ဒါလိုပြောတော့အဲ့ဒီကဝန်ထမ်းတွေကဝမ်းသာကြတာပေါ့သူတို့နေရာကိုတကယ်ကောင်းမွန်တဲ့အခြေအနေနဲ့ပြောပြတော့ဝမ်းသာကြဒါပေမဲ့တရားအဲ့ဒါအစပဲရှိသေးတယ်နတ်ပြည်နဲ့တူတဲ့နေရာဟာဘာတွေကောင်းတယ်လဲအဆင်းကောင်းတယ်အတန်ကောင်းတယ်အနံ့ကောင်းတယ်အရသာကောင်းတယ်အတွေ့အထိကောင်းတယ်အဲ့ဒါကိုတေချာမှတ်ထားပါအဲ့လိုကောင်းတဲ့နေရာဟာဘာနဲ့တူလဲ။နတ်ပြည်နဲ့တူတယ်။နတ်ပြည်နဲ့တူတဲ့နေရာဟာလည်းပဲဘာတွေကောင်းတယ်လဲ။အစင်းတွေ၊အတန်တွေ၊အနံ့တွေ၊အရသာတွေ၊တွေ့ထိစရာတွေကောင်းကြ။ဒီနေရာဟာတော်တော်ကောင်းတဲ့နေရာပဲလို့အဲ့လိုပြောတော့ဒီနေရာမှာနေတဲ့ပုဂ္ဂိုလ်တွေဟာဝမ်းသာသလားဝမ်းမသာဘူးလား။ဝမ်းသာကြ။ပြေနတ်တာပေါ့။ဒါပေမဲ့တရားအဲ့ဒါအစပဲရှိသေးတယ်။ပြည့်စက်ပြီးတော့ဗာပြောလိုက်လဲဆိုတော့မြတ်စွာဘုရားလက်ထက်တုန်းကနာရဘိန်ကျောင်းတကာကြီးရှိပါတယ်နာရဘိန်ကျောင်းတကာကြီးဟာသောတာပန်ပေါ့လေသောတာပန်အနေကွယ်လွန်ကနီးမှာရှင်သာရိပုတ္တရာရဲ့တရားကိုနာပြီးတော့အဆင့်မြင့်တဲ့အရိယာအရိဖြစ်တော့မရောက်တဲ့ရောက်ပဲရောက်တယ်လို့လည်းမပြောနိုင်မရောက်ဘူးလို့လည်းဟိုတိတိကျကျရောက်တဲ့အခြေအနေမျိုးတော့မရောက်သွားရှာဘူးသို့တော်တရားအရှင်ကတော့သောတာပန်တဲ့ပို့မြင့်သွားတယ်အဲ့တော့မှကွယ်လွန်နိစ္စရောက်ပြီးတော့ဘယ်ရောက်သွားလဲဆိုတော့တာပရိန္ဒာနတ်ပြည်ကိုရောက်နတ်ပြည်ရောက်တော့ဒီဘဝနဲ့ဟိုဘဝနတ်တို့ရဲ့ဘဝဆိုတာဥပပတ္တိပရိသန်နေဆိုတော့မြုံကနေဖြစ်တဲ့အခြေအနေပေါ့လူတွေလိုကျန်းတဲ့ရုပ်ခန္ဓာမရှိတဲ့အတွက်ကြောင့်လူတွေကဲ့သို့ဇာတော်ဟာရတွေပြုပြင်စီစဉ်မှုတွေနဲ့တော့ဘူလာဆယ်လာမဖန်ဒီရောက်နှူးညံ့တဲ့ရုပ်ခန္ဓာအဲ့ဒီလိုပုံပိမှန်နေအခြေအနေတွေရှိတဲ့နေရာဆိုတော့ဘွားကနေဥပပတ္တိဆိုပြီးတော့ချက်ချင်းဖြစ်တော့ဘဝဟောင်းနဲ့ဘဝသစ်မှာပုံစံကဒါကွာလူပြည်မှာမြင်ရတဲ့အစင်းအတန်အနံ့အရသာတွေ့ထိစရာနဲ့နတ်ပြည်မှာလူပြည်ကြုံတွေ့ရတဲ့အစင်းတန်အနံ့ရတာတွေ့ထိစရာနဲ့နတ်ပြည်မှာကြုံတွေ့ရတဲ့အစင်းတန်အနံ့ရတာတွေ့ထိစရာကွာနေတာ။ဘလို့ကွာသလဲဆိုတော့ခုနပြောခဲ့တယ်လို့ပေါ့။လူပြည်ကတော့နတ်ပြည်လောက်ပဲကောင်းမလဲ။မိမိတို့နေတဲ့နေရာလေးဟာကြာကြာနာနာပြင်ထားတဲ့နေရာတွေလောက်တော့ပဲကောင်းမလဲ။အဲ့ဒါလို့ကွာတယ်လို့ကွာ။ကွာတော့သူကမြုံကနေအဲ့ဒီနေရာကြီးလဲတွေ့လဲတွေ့လိုက်ရောရောက်လဲရောက်သွားရောကြုံလဲကြုံလိုက်ရောဘာစဉ်းစားသလဲတဲ့ပါဇက်ကဘာအတန်ထွက်လာလဲဆိုတော့ဟာဒီနေရာဟာတဲ့အစင်းအတန်အနံ့ရတာတွေတော်တော်ကောင်းတဲ့နေရာပဲတော်တော်ကောင်းတဲ့နေရာဆိုပြီးတော့ဘာစကားထွက်လာလဲဒီနေရာမှာနေလို့တော့မဖြစ်ချေဘူးတဲ့ဒီနေရာဟာလူမိုက်တွေပျော်တဲ့နေရာတဲ့အဲ့ဒီစကားတခွန်ထွက်လာအဲ့ဒီနေရာဘသူတွေပျော်တဲ့နေရာလဲလူမိုက်တွေပျော်တဲ့နေရာတဲ့လူမိုက်တွေပျော်တဲ့နေရာမဖြစ်ချေဘူးဘုရားထံသွားမှပဲဆိုပြီးတော့ဘုရားထံသွားလျှောက်ထားတယ်အဲ့တော့အဲ့ဒီစကားလေးတခွန်မှတ်ကြည့်စမ်းလူမိုက်တွေဘမာပျော်တယ်လဲဆိုတော့အစင်းကောင်းကောင်းအတန်ကောင်းကောင်းအနှံ့ကောင်းကောင်းအရသာကောင်းကောင်းတွေ့ထိစရာကောင်းကောင်းမှပျော်သလားမပျော်ဘူးလားပြောတယ်ဒါက
နာရဝိန်တရေဟာတရားရှိတဲ့ပုဂ္ဂိုလ်နိဗ္ဗာန်မြင်ထားတဲ့ပုဂ္ဂိုလ်ရဲ့ပြောတဲ့စကားနိဗ္ဗာန်မမြင်ထားတဲ့လူမိုက်တွေကြတော့အဲ့ဒီနေရာမျိုးမှာပြောကြလိမ့်မယ်ဘယ်မှာပြောလဲအစင်အတန်အနှံ့ရတာတွေ့ထိစရာကောင်းကောင်းကောင်းလေပျော်လေပဲ။ဘာပြောကျင်တာလဲဆိုတော့လူမိုက်တို့ရဲ့သဘာဝသည်နိဗ္ဗာန်နဲ့ဆန့်ကျင်ဘက်။လူမိုက်တွေဘာမှပြောလဲအစင်ကောင်းကောင်းအတန်ကောင်းကောင်းအနှံ့ကောင်းကောင်းရတာကောင်းကောင်းတွေ့ထိစရာကောင်းကောင်းနေမှာပျော်ကြ။ခုနပြောတဲ့ဟိုတယ်ကြီးမှာကြည့်စမ်းပါ။အစင်အတန်အနှံ့ရတာကောင်းတော့အဲ့ဒီသွားတဲ့သူတွေပျော်သလားမပျော်ဘူးလား။ပြောတဲ့ပတ်စံကုန်ခံပြီးသွားပြီးပြောကြအဲ့ဒီအကြောင်းလေးအဲ့ဒီမှာပြောခဲ့တယ်ဒီနေရာတော်တော်ကောင်းတဲ့နေရာနှက်ပြီလို့ပဲသို့တော်ဘသူတွေပြောတဲ့နေရာလဲသူမိုက်တွေပြောတဲ့နေရာတဲ့နိဗ္ဗာန်မြင်ရဖို့ကတော်တော်ခဲရင်နဲ့မလွယ်ဘူးခုနနေရာတွေမှာပျော်နေလို့ရှိရင်နိဗ္ဗာန်ဆိုတာဝေးသွားပြီဘာဖြစ်လို့နိဗ္ဗာန်ဝေးရတယ်လဲလို့မေးရင်နိဗ္ဗာန်ရဲ့သဘာဝကငြိမ်းအေးခြင်းလွတ်မြောက်ခြင်းသဘာဝ။ဖိုမာကပူလောင်လှုပ်ရှားနေရ။မျက်စိနဲ့ကြည့်ပြီးပျော်နေတယ်ဆိုတော့ငြိမ်းနေတာလားလှုပ်နေတာလား။လှုပ်နေတာအသံနားထောင်ပြီးတော့ဒူးနှံခေါင်းနှံနဲ့အဲ့ဒါလိုပျော်နေတယ်ဆိုတာကငြိမ်းနေတာလားလှုပ်ရှားနေတာလား။လှုပ်ရှားနေတာ။အနံ့ကောင်းကောင်းကိုရှုံ့ပွားရှုံ့ပွားနဲ့နှာခေါင်းကလိုက်ရှုနေတယ်ဆိုတာကငြိမ်းနေရတာလားလှုပ်ရှားနေရတာလား။ရတာစားတယ်ဆိုတာလည်းပဲပါဇက်ထဲလာတဲ့ဒီတိုင်းဟထားလို့မဖြစ်ဘူးကြိတ်ကဝါချေရမျိုးချအရတာခံနဲ့လှုပ်ရှားသလားမလှုပ်ရှားဘူးလားအတွေ့အထိဆိုတာလည်းပဲတနေရာတည်းထိပြီးငြိမ်နေလို့တော့သိမသိသာဘူးပေါ့အဲ့တော့ဟိုရွှေ့ဒီရွှေ့ရှောက်ရွှေ့ကြဟိုပြောင်းဒီပြောင်းနဲ့အဲ့ဒါလိုပြောင်းရအဲ့တော့မှလှုပ်ရှားမှုနဲ့လှုပ်ရှားမှုရှိတော့မှဒါတွေဟာကောင်းတယ်ဆိုတော့သဘောတရားဒီတော့ဒီအစင်းတန်အနံ့ရတာတွေ့တိစရာကောင်းကောင်းတွေမှာခံစားနေတဲ့ပုဂ္ဂိုလ်ပျော်နေတဲ့ပုဂ္ဂိုလ်တွေဟာငြိမ်သက်မှုတစ်ချက်မှမရပါဘူးငြိမ်ငြိမ်လေးလေးလို့လည်းမပျော်နိုင်ပါဘူးအဲ့ညာမှာအဲ့တော့နိဗ္ဗာန်ရဲ့သဘာဝကငြိမ်သက်အေးချမ်းခြင်းလွတ်မြောက်ခြင်းပုမာကပူလောင်လှုပ်ရှားညိကတွေ့တာခြင်းဆိုတော့နိဗ္ဗာန်နဲ့ဆန့်ကျင်သလားမဆန့်ကျင်ဘူးလားသိရေးကြည့်တာပဲနိဗ္ဗာန်ကိုမြင်ခြင်းရင်အဲ့ဒီကနေသဲလွန်စားလိုက်ရတယ်လူမိုက်တရိစ္ဆာန်နိဗ္ဗာန်စကားလွန်နာခါဤဆိုတော့အဲ့ဒီပုံကိုယ်တွေဆွဲထုတ်ပြီးမင်းတို့ငြိမ့်ငြိမ့်နေကြကွာဒီနေရာကနေလာခဲ့အဲ့ဒီအပျော်တွေကနေထွက်ဆိုရင်ထွက်နိုင်ပါမလားအတန်တော်မကြားခြင်းတိတ်တိတ်လေးနေငြိမ့်ငြိမ့်လေးနေဆိုရင်မနေနိုင်ရဘူးဒါဆိုတော့ဘာနဲ့ဝေးလဲနိဗ္ဗာန်နဲ့ဝေးတယ်နိဗ္ဗာန်နဲ့ဝေးတဲ့ပုဂ္ဂိုလ်တွေရဲ့သဘာဝကိုကြည့်လိုက်ရင်သူတို့ဟာအစင်းအတန်အနှံ့အယတာတွေ့ထိစရာအာယုံ၅ပါးကာမဂုဏ်တရားတွေမှာပျော်နေတဲ့ပုဂ္ဂိုလ်တွေလူမိုက်တွေတဲ့နာရဝိန်တထေကြီးရဲ့စကားလေးမှတ်ထားဒါလူမိုက်တွေပျော်တဲ့နေရာဒါကြောင့်မင်းကပြောခဲ့တယ်ပျော်နေတဲ့သူတွေလည်းပဲနိဗ္ဗာန်ကိုပြောလို့မရဘူးနိဗ္ဗာန်မမြင်ဘူးချော်နေတဲ့သူတွေလည်းပဲနိဗ္ဗာန်ကိုပြောလို့မရဘူးနိဗ္ဗာန်မမြင်ဘူးလို့နည်းရပြောခဲ့ပျော်တဲ့ပုံကိုယ်တွေဟာဘာတွေနဲ့ပျော်တယ်လဲအစင်းအတန်အနှံ့ရတာတွေ့ထိစရာအာယုံ၅ပါးကာမဂုဏ်တရားနဲ့ပျော်တယ်ဒီတော့သူတို့ဘာသိလဲဆိုရင်အာယုံ၅ပါးကာမဂုဏ်တရားပဲသိတယ်အာယုံ၅ပါးကာမဂုဏ်တရားကိုသိတဲ့အချိန်အခါမှာဘလို့ဓာတ်တဘောရှိလဲဆိုတော့ပူလောင်တဲ့ဓာတ်တဘောနဲ့လှုပ်ရှားတဲ့ဓာတ်တဘောပဲရှိတယ်ငြိမ်းအေးတဲ့သဘာဝမရှိဘူးနိဗ္ဗာန်ရဲ့သဘာဝကဘယ်လိုသဘောရှိလဲငြိမ်းအေးတဲ့သဘောရှိဒါကြောင့်မြင်မှုတွေ့မှုကြလိမ့်မယ်ကြုံမှုခြင်းလဲကြုံမှုကြလိမ့်မယ်ခုနပြောတဲ့အခြေအနေတွေအဲ့ဒီနေရာတွေရောက်သွားလို့တော့အစင်ကောင်းကောင်းအတန်ကောင်းကောင်းအနှံ့ကောင်းကောင်းရတာကောင်းကောင်းတွေ့ထိစရာကောင်းကောင်းအဲ့ဒါလိုကောင်းမွန်တဲ့အရာတွေရှိတဲ့နေရာရောက်သွားလို့တော့ငြိမ်နေလို့မရပါဘူးလှုပ်ရှားနေမှာပဲစိတ်လှုပ်ရှားနေမယ်စိတ်ကလှုပ်ရှားသလိုလက်တွေပါးစပ်တွေကလည်းလှုပ်ရှားကြလိမ့်မယ်လှုပ်ရှားမှုမှန်သမျှဟာစိတ်ကအရင်ခံပြီးတော့စိတ်ကအခြေတည်ပြီးတော့လက်တွေပါးစပ်တွေကပါကြကဲဒီတော့အစင်းအတန်အနှံ့ရတာတွေ့ထိစရာလို့ခေါ်တဲ့အာယုံ၅ပါးမှာနိဗ္ဗာန်မရှိဘူးလို့ဒါဟုတ်တေချာမှလည်း
နိဗ္ဗာန်မြင်ခြင်းနဲ့ဆိုရင်ဒီအာယုံ၅ပါးကိုကြော်နိုင်တော့မှဗာမြင်ရနိဗ္ဗာန်မြင်ရအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုရားဟောထားတဲ့အင်္ဂုတ္တမှာရှိပါတယ်အင်္ဂုတ္တပါဠိတော်မှာတေလပတ္တဇတ်ဆိုတာတေလပတ္တဇတ်ကအလုစင်ကိုရည်ညွှန်းတဲ့ဇတ်အလုစင်မှာဒါကတော့နောက်ပိုင်းကျမှပြောမှာပါဒါသဘောတရားနေအပြင်အခုအာယုံ၅ပါးနဲ့ဆက်ဆက်လို့ဒါလေးထုတ်ပြောတာဘုရားကဥပမာလေးတစ်ခုပေးတယ်ရာဇဝမှုကျွလွန်တဲ့ပုဂ္ဂိုလ်အပြစ်တော်တော်ကြီးတဲ့ပုဂ္ဂိုလ်တယောက်ကိုဖမ်းမိတဲ့အခါရှင်မင်းကပြစ်ဒဏ်ချဘယ်လိုပြစ်ဒဏ်ချလဲဆိုတော့တေဒံဆိုပြီးတော့အပြစ်ကြီးလွန်းတော့သို့တော်လည်းပဲတက်ညာတဲ့အနေနဲ့အကယ်၍မြာမင်းစွန့်ဆောင်နိုင်မယ်ဆိုရင်ဒီတေမှုကနေလွတ်မယ်ဘာစွန့်ဆောင်ရမလဲဆိုတော့စီပြည့်ထဲထားတဲ့ခွက်ကြီးကိုမှားပြီးတော့ပွဲကင်းအလေကနေဖြတ်လျှောက်ဒီဘက်ထိတ်ကနေဟိုဘက်ထိတ်ကိုရောက်အောင်သွားနိုင်ခဲ့မယ်ဆိုရင်ဒီတန်ကနေလွတ်ဘက်ထဲမှာစီရအပြည့်ထဲထားတယ်ဖြတ်လျှောက်ရမယ့်နေရာကပွဲကင်းသနဗရကလျာဏီလို့ခေါ်တဲ့အလွန်ချော့အတန်အလွန်ကောင်းအဲ့ဒီအမျိုးသမီးကနေတဲ့ရုပ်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 နဲ့လူတွေကြိတ်ကြိတ်တူအောင်စီကားနေတဲ့ပွဲကင်းထဲကနေဖြတ်ပြီးတော့ဟိုဘက်ကိုဖြတ်လျှောက်ရအဲ့လိုဖြတ်လျှောက်လို့လွန်သွားရင်ဒီတန်ကနေလွတ်ကင်းမယ်စီတစ်စက်မှမဖိတ်စေနဲ့တကယ်၍ဖိတ်ရင်တော့ဖိတ်တဲ့နေရာမှာတည်းမဲ့အဲ့ဒီဒီတန်ဟာအကျုံးဝင်တယ်အဲ့ဒီနေရာမှာတည်းမဲ့ကိစ္စတုံးစီစဉ်မယ်အဲ့ဒီလိုအခွင့်အရေးလေးတစ်ခုပေးပြီးတော့အဲ့ဒီပုဂ္ဂိုလ်ကိုခုနအပြစ်ကြီးတဲ့ရာဇဝတ်သားကိုစီစဉ်ပါတယ်ဒီတော့စဉ်းစားကြည့်စမ်းအဲ့ဒီရာဇဝတ်သားဟာစီပြည့်ထဲထားတဲ့ခွက်ကြီးကင်ပြီးတော့ပွဲကင်းထဲကဖြတ်လျှောက်မယ်ဆိုရင်ပွဲကင်းဘက်ခေါင်းလှဲ့နိုင်မှမယ်မလှဲ့နိုင်ဘူးပွဲကင်းမှာကမြို့သမီးကရုပ်ကချောချောအတန်အားကောင်းကောင်းဘလောက်ရုပ်ချောချောဘလောက်အတန်ကောင်းကောင်းသူခေါင်းလှဲ့နိုင်လားခေါင်းမလှဲ့နိုင်ဘူးခေါင်းလှဲ့ရင်သူ့စီခွက်ကြီးဖိတ်တော့မှာပေါ့စီခွက်ကိုပဲဂယူဆိုင်ပြီးတော့ပွဲကင်းကိုလွန်အောင်သတိထားပြီးသွားလိုက်အဲ့လိုမသွားနိုင်ခင်တော့ဖိတ်တဲ့နေရာမှာသူသေမှာပဲစီခွက်ကအတိန်ဆောင်ခံလို့မရဘူးစီပြည့်ထည့်ထားတဲ့ခွက်အဲ့ဒီဥပမာလေးနဲ့ပေးပြီးတော့လုပ်ငန်းစဉ်ညွှန်ထားတယ်ဘာကိုကြော်မှရမယ်ဆိုတာကိုသိစေချင်လို့ပွဲကင်းမှာဘာတွေရှိတယ်လဲမေးကြည့်အစင်ကောင်းကောင်းရုပ်ချောချောပြင်ဆင်ပြီးကြကြအတန်ကောင်းကောင်းနဲ့လူတွေနားထောင်လို့ကောင်းအောင်ဆိုကြအဲ့ဒီသွားတဲ့သူတွေဟာမွေးကြအနန္တာတွေနဲ့ထုံမွန်းပြီးသွားကြရှိရှိတာလေးလိမ့်ချပြီးသွားကြသားစရာတောက်စရာတွေကလည်းအဲ့ဒီမှာကျော်လော်ချက်ပြုတ်ရောင်းချကြတာ။နောက်ဘိုးဘဲဂရီပါစတဲ့အနုညံ့တဲ့ဝတ်စားတွေဝတ်ဆင်ပြီးတော့လှလှပပသာသာရာရာနဲ့သွားကြတဲ့နေရာတွေပွဲကင်းစရာ။အဲ့ဒီတော့စဉ်းစားကြည့်စမ်းခုနပုဂ္ဂိုလ်ဟာအကယ်၍မြာဒီပွဲကင်းတွေကအစင်းတော်၎င်းအတန်တော်၎င်းအနံ့တော်၎င်းသားဝယ်တော့ဖွဲ့အရသာတော်၎င်းတွေးထီတော်၎င်းအဲ့ဓာတွေကိုအာယုံရောက်သွားမယ်ဆိုရင်စိတ်ကရောက်သွားမယ်ဆိုရင်သူ့စီခွက်ကြီးကနေစိတ်တခြားထွက်သွားခဲ့သည်ရှိတော်စီခွက်ဖိတ်တော်စီခွက်ဖိတ်ရင်ဘာဖြစ်မလဲအတ္တခံဒါနိဗ္ဗာန်ကိုမြင်ဖို့အတွက်ဘုရားကပေးတဲ့ဥပမာအာယုံ၅ပါးကာမဂုဏ်တရားတွေကိုကြော်နိုင်တော့မှငြိမ်းအေးမှုနိဗ္ဗာန်ကိုရမယ်အာယုံ၅ပါးကာမဂုဏ်တရားဆိုဒီကပူလောင်လှုပ်ရှားမှုနဲ့ပဲဖြစ်ပေါ်နေတဲ့အရာတွေအဲ့ဒီနေရာတွေမှာဘသူတွေပြောကြလဲလူမိုက်တွေပြောကြတယ်မိုက်တဲ့သူတွေပြောတာတဲ့ကြည်တော့အဲ့ဒီသဘာဝကိုဘုရားကတော်တော်သိစေခြင်းပါတဲ့ငြိမ်းအေးတဲ့သဘာဝလွတ်မြောက်ဖို့အတွက်ဒီအာယုံ၅ပါးကိုကြော်ရမယ်ဆိုတာလူတွေရဲ့ထင်ရတော့ကောင်းကောင်းဝတ်နေကောင်းကောင်းစားနေရရင်ချမ်းသာတယ်လို့ထင်သလားမထင်ဘူးလားထင်တယ်လူချမ်းသာလူချမ်းသာဆိုပြီးတော့ထင်တတ်ကြတယ်အဝတ်ကောင်းကောင်းစားကောင်းကောင်းနေထိုင်ကောင်းကောင်းရရင်ချမ်းသာတယ်လို့ထင်ကြတယ်ထင်ပြီးတော့အဲ့ဓာတွေရဖို့အတွက်ပဲလိုက်ကြတယ်အဲ့ဓာတွေရဖို့လိုက်တာမှတစ်နေ့တစ်မျိုးတိုးတိုးပြီးတော့လိုက်တယ်ပြန်ရော့သွားတဲ့စရာမရှိဘူးဒါကြောင့်မလို့လူဘဝမှာပျော်နေတဲ့သူတွေဟာဘာနဲ့ပျော်လဲအစင်းတန်အနံ့ရတာ
Lagapiyoloyara mobu dariyabu dweshaar. Siaro dani dani do dalam madula. Do, cobi sya. Naya lupa ma do de ye sura. Kumai dia, hello. Jisiu zari siapa ini ya? Siapa Roma sen dan naya da kong kong ne cewa, piawa shunya pulang ya lu sya ya. Erlu je ni mule cewu dwe. Bawa ma ye de cai si de, pa ye le. Dodaiye, dodaiye sobiro. Erlu dodaiye ni ne juzha biro ya lare ka. Tungsong ja kanza ja. Erlu tungsong kanza ro. Erago bedru chanda erlu tini ja. Tapi me dekero pulau lusha ni la. Dane pada biro. Erlu leshi ichine miu majibauza biro mi ejan ni ayen. Dua ro data dama neba na wara. Ledwe bawa mana iban ya ni rabe sobiro biore. Tadu biore dalam soro payah leteh donga be. Magani pungnaji serasi. Magani pungnaji zani mau nan nau. Soro aku di di doa ye ne. Miaswa biar dren dau ni reni ya yau doa. Yau doa ro. Soro kekah deh payah go. Payah ga e jangan di di ni ni si ro. Segasa mi biore jara bo. Segasa mi ye ne. Miaswa biar ga. Maka nipun yathalo dilo ejanya ni nai na soro, maka ni pungai ya le pian biore, tu le nipun yathabi babi de, tu masa dia le mabuwau, ni dia le mabuwau, si dia le mabuwau, siapa dia le kau ne, taja mulo tuha, tiada mana nipun, le tu ibu aman nipun yathara, ada lo biore, maka ni ye nipun ha, ban nipun pian ni. Ayong apa kamu kongdiya ma kanzah ni yare neiban. Jadi memang neiban sura dibawa ke pulang lusa mula nyai mula nyai mula. Maka ni biony raga pulang lusa ni dia dibawa. Neiban itu memiu. Neiban sura dibawa itu degem diu mendiro. Tu ejanya ni nai sa nai tau nai na tua nai na jamai kau nak gue neiban tembi. Nadule neiban ya tapi biso biro piaga biar piaga biar lo piaga ada mah ubu mali tau biar muirega mesi gan lahre pogo lari niri ceri dayari bama memiambu yemaga sen yau miusong le bama memiambu eri mesi muirega mesi gan lahre pogo ha tu memiambu bene tu mian biar tanca biar ludi aga. Nipa beye nire enji jigo. Lene kain kain miro. Tay piure awo saag lebe. Tay piure awo saag lebe lo. Ere lo bioro. Duhale eri awo sao ji kain miro. Nipa nire awo ji kain miro. Ah piure awo he piure awo he so biro. Ere lo ledane duha bioro. Ere lo bioro. Mamiene bogo. Biar aku mienya bagus aja lagi dek ha, ha dua bazaar biar o, awak jia pulai dah lu biar eh, degero awak ha bapian eh, mienya ni, abis lu tu di lu, mienya awak ko pulai lu biar awak dah leh tu, mien mana mien mah o, ni si mien lu, lari nere ceri dayari nakade, mulai agan lari bagus, ben mien boom le, mien boom ben eh bazaar ha laga belu gua. Nega belukwa, cega belukwa, lo biayen mana imam lah, mana imu, puna biar tu lo be. Mainnya ni deh, wo jiu kai miro dah, piu deh wo balu biayen, sautu piye tu lah, ma piu lah. Piye deh, biar mian piye. Agul le di dalam magani bungai ha, asyik dah naya dah sahaja tau siapa ni dia, wo siapa piye zono. Eh aku, tuwa deh dah ramah neiban be, tu neiban ya dah ramah, nyai ini dah be lo biaro. Kuna akan biar sekali lo, ni banyak bawa ni, luar ni dalam luar mana ula, luar ni deh. Guru ni bangku mienjen ye, ayo ngapa kamu kongdi hari ko, cionai ma mien ma, pioni lo meyabu, lanjang cholo le meyabu. Cote yeri lain lo meyabu, lo meyau ibe ko doharo ma. Erane pada biro, aku magani bungai chod lo be, aku leshi. Aku cain tengah si badir eh, tega tiaroh ini jawab oli, di marom hubau nengenya dah bima, cho ni dah,
아초달레 서로 두루하 네이판고 블루카만달레 서로 네이판고 비지요자리 찬나로마 디야리 아동나이노마 네이판고 야레이메 비지요자 찬나 아사다우디 비지송노마 찬나로마 다 네이판고 네이판에 니메보 다야말로 디야호레카마 두대지부아예 비지리 샤자과 ညာတော့အပြင်ဘယ်လိုလူမျိုးတွေကိုဟောလဲဆိုတရုပ်လူမျိုးတွေကိုဟောတယ်တရုပ်လူမျိုးတွေကပြည့်စုံစွာရှာဖွေကြတာတိတ်ကြိုးစားတာအဲဒီလူမျိုးတွေကလည်းအဤစီရတော်ကြီးကိုကြီးညိုကြကြီးညိုပြီးတော့ညာတို့ရဲ့တရားတိုင်းလိုက်ကြသူရဲ့အယူဝါဒဟာပြည့်စုံစွာရှိတော်မှာပြည့်စုံချမ်းသာတော်မှာလူဟာအေးကြမ်းကြမ်းနေရပြီတရားအလုံးလုံနိုင်လိမ့်မယ်လို့အဲဒါလိုယူဆအဲဒီတော့မှနိဗ္ဗာန်ကိုရလိမ့်မယ်လို့ယူ
ဒီဒီဥစ္စာမဖြန်းသာဆင်းရဲနေလို့ရှိရင်နိဗ္ဗာန်ကိုရမှာမဟုတ်ဘူးဒီဒီဥစ္စာတွေဆင်းရဲနေတော့လူကလည်းစိတ်တွေပါတွေဆင်းရဲပြီးစောင်းနေရည်တွေနဲ့အဲ့မှာရှားနေရတော့နိဗ္ဗာန်ဆိုတာမြင်နိုင်မှာမဟုတ်ပါဘူးလို့အဲ့ဒါလို့ယူဆပြီးတော့သူ့ယူဆတိုင်းတရားတွေဟောတယ်ဒုတပုတ်ကြီးပွားဖို့အဲ့လိုဒုတပုတ်ကြီးပွားဖို့ဟောတော့ဘာဖြစ်လာလဲဆိုရင်မဒုတမကြီးပွားတဲ့ပုဂ္ဂိုလ်တွေကိုအထင်သေးပြီးတော့နှိမ်ချတာတွေဖြစ်လာတကယ်တော့အဲ့ဒါလိုဘဝမျိုးရောက်အောင်ဆိုကြပါစို့ကြီးကျယ်ခမ်းနားတဲ့အခြေအနေမျိုးရောက်အောင်ဝိုင်းဝန်းထောက်ပံ့ကြတဲ့အခါမှာခုနပြောသလိုတတ်နိုင်တဲ့ပုဂ္ဂိုလ်တွေကလည်းထောက်ပံ့မတတ်နိုင်ကြတဲ့ပုဂ္ဂိုလ်တွေကလည်းထောက်ပံ့ပြီးတော့အဲ့ဒီဆရာတော်ဟာအဲသူဆိုင်ရာဆိုင်ရာပေါ့လုပ်ငန်းတွေမှာတွေ့တဲ့ကြီးပွားတဲ့အခြေအနေကိုရောက်ခဲ့ရတာပါသို့တော်လည်းပဲနောက်ပိုင်းမှာအမြင်မှားသွားအမြင်မှားသွားတော့ချမ်းသာတဲ့သူတွေကိုပဲမျက်စိကမြင်တော့တယ်သင်ရတဲ့ပုံကိုယ်တွေကိုမျက်စိကမမြင်တော့ချမ်းသာဖို့အတွက်ပဲပြောတော့တယ်။ဘာတွေချမ်းသာဖို့လဲ။ပစ္စည်းဥစ္စာတွေ။တိုးတက်ဖို့ချမ်းသာဖို့အတွက်ပဲပြောတော့သင်ရတဲ့ပုံကိုယ်တွေဆိုရင်တိတ်ဂရုမစိုက်တော့မပြောချင်မဆိုချင်အဲ့ဒီလိုတွေဖြစ်။သူ့ရဲ့အယူအဆကနိဗ္ဗာန်ကိုအဲ့ဒီလိုချမ်းသာပြီးစောင့်နေရပြည့်စုံတော့မှရမယ်လို့ထင်တယ်။တကယ်တော့ဘုရားလက်ထက်တုန်းကနိဗ္ဗာန်ကိုသိမြင်သွားတဲ့ပုဂ္ဂိုလ်တွေမှာချမ်းသာတဲ့ပုဂ္ဂိုလ်တွေရှိသလိုဆင်းရဲတဲ့ပုဂ္ဂိုလ်တွေလည်းရှိသလားမရှိဘူးလားအထင်ရှားဆုံးပုဂ္ဂိုလ်ဆိုရင်သရောင်းသားကြီးတယောက်ရှိတယ်လေသရောင်းသားနာမည်ကဘာဘာပရပိုက်လဲသရောင်းသားကြီးတယောက်ရှိတယ်သူကသောတာပန်ဖြစ်သွားတော့ဒါနိဗ္ဗာန်မြင်လို့ပေါ့အယူမပြောက်ပြီးငြိမ်းအေးမှုကိုရသွားတာသို့တော့သူမှာသရောင်းသားဆိုတော့ဘယ်ပစ္စည်းဥစ္စာကချမ်းသာမလဲအဲ့ဒါနာမည်တော့တခါတလေသတိရတခါလေးရတော့လဲမေ့အဲ့ဒီပုဂ္ဂိုလ်ဒါအဲ့တော့နိဗ္ဗာန်ဆိုတာချမ်းသာမှအတိရတာမဟုတ်ပါဘူးအာယုံ၅ပါးကာမဂုဏ်တရားဆိုတဲ့ပူလောင်လှုပ်ရှားမှုတွေကိုကျော်လွှားနိုင်ရင်အာယုံတွေကိုရွှေ့ပြောင်းနိုင်ရင်ရလာမဲ့သဘောတရားတိလာမဲ့သဘောတရားအဲ့ဒါဘုရားဟောတရားတော်တွေထဲမှာရောဘုရားလက်ထက်ကဇက်လန်တွေထဲမှာရောအထင်ရှားရှိနေတာသို့တော့ခုနပြောတဲ့ဆရာတော်ကြီးကအတွေးချော်သလားမချော်ဘူးလားချော်နေတယ်သူအတွေးချော်တာလည်းပဲတကယ်စဉ်းစားကြည့်ရင်ချော်လောက်เสียပါပဲလူတွေကဒီအတွက်ပဲလိုက်နေကြတာ哦တို့တဲ့ရေးအတွက်ပဲလိုက်နေကြတော့တို့တည်းရေးအတွက်အချိန်ကုန်နေရတဲ့အခါကျတော့ဒါ ਉਹ ပဲဒါရပြီးတော့မှဟိုဟာရမယ်လို့တွေ့ကြတာပေါ့အဲ့ဒါနဲ့ပတ်သက်ပြီးပြီးခဲ့တဲ့နှစ်တွေပေါ့ဦးဇင်းတို့လည်းဒီတရားနဲ့ပတ်သက်ပြီးဒီနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ပစ္စည်းဥစ္စာပြည့်စုံပြီးအေးဆေးဆေးစားတော့နေထိုင်ရတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေကိုပြောရင်ပို့ပြီးတော့တိမာပဲဆိုပြီးတော့အဲ့ဒီလိုရွယ်ချက်နဲ့နိုင်ငံသားဘက်ကိုရောက်ခဲ့ပူးတယ်ဘယ်လိုတွေ့လဲဆိုရင်နိုင်ငံသားတိုင်းပြည်တွေမှာသူတို့ရဲ့အထောက်ပံ့နေရာကောင်းတော့သူတို့အလုပ်ကိုင်နေရာကောင်းတော့သောနေရည်တွေပြည့်စုံကြဘာမှမပူဝင်အောင်အဲ့ဒီလိုသောနေရည်ပြည့်စုံတော့ဒီတရားအကြောင်းလေးပြောလိုက်ရင်တို့
ti dua ma be, er lu ten ne. Ten ne dai me er lu nyanyi ye lu miao ye chanda ye sobiro, er ali cha bia. Jadi me nam leja. Now dai mi dia zau ni ye bie zau no. Di neighbor ne pada de dia wo biao me soyan, duroga bo biro se ye chanda zau ne dia wo di nai ma be lu. Eh lo dua biro, biro ke bule, tapi me, turu lewe mati jau, tapi lo mati ule coro, eri ma, jadi ozari ya biro no, malu ada malu jau, coba ma liye lo lo bi, tunggu lauga anaya, anaya ro, yare halu ko kong bian bi tung piu piu ba biro ni jau. Liyya lo lo tong yaka shira akong tong. Liyya piyan lo lo tong yaka shira akong tong. Chau toa ne cha. Kongmo alua yire toa yire alua kongmo te. Eri lo be lo ne cha. Rozi ma. Ka ne timo ne wethaar. Aare chen so yin. Timo kali ne soe bido ay pinle kansa toa bi shao mao. Piyan piyan te la. Kumo aluwa bae doa, yire doa, yire aluwa kumo te, era bae lo ne cha. Kanadabiyo yao doa, uzeno le lai do bia baare, lai bia do, duro lai bia lu ra wa, goa go daunso ra ra mhobo, lai bia do tui, taka ji bi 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 bo bhaadhu ra mal. Era o duro ma ma bhi na yao, piyo re lu bae piyo ma bo. A lo lo cha cha ne, liya lao bimim bama lo lo, bimim bama sobe me day bimim bama ino mho. Tunggu yang lagu asyik dah, aku untung. Ada lu nebe ni je. Kediri lo, tahun ni ye biji usah biji zombie me. Nibang sura ni ye muda bawa u pure, pure bi me pure lu meja. Nama le je. Pema pure le sura, asyik dah na ya dah dua tiga. Ayong awak kamu di hari ma pure ni je tau. Nero pure lu meja dole, ma pure lu u. Yolu miyare niyama piyo me choyin pima nabe shi. Ma piyo piyato. Poro wa eribadi dhuare ka ma. Diniyariya ni didiyari ha. Cheche piyam yam. Duro ma piye zho no. Cheche piyam yam potwa la nai ne sure yiwe che. Erilu dhuara. Dage yao de ka, dage lo de ka jaro. Thine dai ma houto. Nama malewe. Nama lelo, neban nama lelo neban ha, kuai rabo. Lelo nama lelo, zul biolu lemba pibu, zul biolu lebe beja jam le. Kiri lo, pabioji nale soyem. Ayong awari ma bioni demiaro neban sura mesibau. Miare sen male neban mesibu, jare dan male neban mesibu. Anak ni ya dari dua tiga hari malam ni bapak masih buusora, di sini naba. Ada lama mati ye, kuna biogere dai me, tobiro, lanyang cion ni jali me, sama mau eri hari malam biosuin biro, ni mu ni bapak ha biau ni le. Ada dorod rihara coba, aku mimiro. Di Malaysia ni banyak orang lila biro, dah go di mimbo tu, cuaca aja. Cuaca dia kama, mana ya biok itu lewe, niis ni bayi ni, ledu bayi. Niis ni bayi ma biru ni yari bo doa biro, ni deh juja. Eri ni ama, dage ya dala niis ni. Niis ni mana ye no, ledu bayi ma, dia lah bola mama hubau. Nisne de ya biro ledwe mishin le diya laha bola ma mahao bao. Ayamu lo, mimiro yao ne ya ne re eche ne ma ne cha ji ba. Pahadwe eche ngko ne cha de le. Asenyata na ya da dwe ti se ya ayo ngapa kam kong de ya ma nebha mishi bu thura. Di la re eche ne ma. Po... Tuareka, sareka, nireka di madri dhasin yang ji.
ဒါဘာနဲ့ကြုံနေရတာလဲမျက်စိဖြင့်မြင်နေရရင်ဒါအဆင်းနဲ့ကြုံနေရတာနားဖြင့်ကြားနေရရင်အသံနဲ့ကြုံနေရတာနှာခေါင်းနဲ့အနံ့အသက်တွေရနေရင်ဒါဟာအနံ့နဲ့ကြုံနေရတာအဲ့ဒါလို့ကြုံနေရတဲ့အခါမှာနိဗ္ဗာန်ဆိုတာမရှိဘူးလှုပ်ရှားမှုပူလောင်မှုဒါပဲရှိမယ်အဲ့ဒါလို့သတိထားပြီးကြည့်အဲ့လိုမှသတိမရရင်အဲ့ဒီအစင်းတန်အနံ့ရတာမှမိမိတို့လဲနေမှာပဲပျော်နေမှာပဲကဲအဲ့တော့နိဗ္ဗာန်ရဲ့တဘာဝဟာငြိမ်းရတဲ့တဘာဝအစင်းတန်အနံ့ရတာတွေကပူလောင်လှုပ်ရှားတဲ့အခြေအနေဒီအာယုန်တွေကိုကြော်နိုင်တော့မှဘယ်အာယုန်တွေ့ရမလဲနိဗ္ဗာန်အာယုန်ကိုတွေ့ရမယ်မိမိတို့အထင်မှားထားတာကနိဗ္ဗာန်ဟာချမ်းသာတစ်ခုနိဗ္ဗာန်ချမ်းသာနိဗ္ဗာန်ချမ်းသာနဲ့ပြောပြီးတော့အဲ့ဒီချမ်းသာကိုလိုချင်ရချင်တောင်းတနေကြလိုချင်မှုတွေလည်းရှိတယ်ရချင်မှုတွေလည်းရှိတယ်တောင်းတမှုတွေလည်းရှိကိုကဘယ်လိုထင်လို့နိဗ္ဗာန်ကိုဘယ်လိုထင်လို့လိုချင်ရချင်တောင်းတချင်တာလဲဆိုတော့မိမိတို့ကြုံမှုတဲ့ချမ်းသာကအစင်းအတန်အနှံ့ရတာတွေ့ထည်စရာကောင်းကောင်းမြင်ရတယ်ကောင်းကောင်းကြားကောင်းကောင်းစားအဲ့ဒါလိုချမ်းသာမျိုးအဲ့ဒါလိုကောင်းကောင်းမြင်ကောင်းကောင်းကြားကောင်းကောင်းစားတဲ့အခါမှာစိတ်ထဲကချမ်းသာတယ်လို့လည်းမှတ်ကြတရားထဲမှာတရားဟောတဲ့ဆရာတော်တွေကနိဗ္ဗာန်ဟာအဲ့ဒီချမ်းသာတဲ့ပို့ပြီးချမ်းသာတယ်လို့ဟောလိုက်ပေါ်လိုက်တော့ဒီလိုချမ်းသာမျိုးလိုပဲဒီတဲ့ပိုတဲ့ချမ်းသာတို့ရမှာပဲရချင်လာကြနိဗ္ဗာန်ကိုမက်မောတယ်နိဗ္ဗာန်ဟာတရားတော်တွေထဲမှာမက်လုံးတစ်ခုအနေနဲ့အဲ့ဒီစကလုံးဟာထွက်လာမိမိတို့ဟာနိဗ္ဗာန်ကိုမက်မောစရာတစ်ခုအနေနဲ့သိမြင်လာကိုယ်ကြုံမှုတဲ့ချမ်းသာတဲ့ပိုပြီးတော့ချမ်းသာတဲ့သဘောတရားပဲဆိုပြီးတော့နိဗ္ဗာန်ကိုချမ်းသာတစ်ခုအနေနဲ့မက်လာကြအဲ့တော့ဒီမက်လုံးလေးကိုပေးပြီးတော့တရားတော်တွေကလည်းဟောတယ်ဟောတော့တရားနာနိဗ္ဗာန်ရောက်ကြောင်းအထူးတရားပွဲတွေသတိဖြင့်ပေါ့မက်လုံးပေးပြီးဟောတာခုနှစ်ရက်စကန်နိဗ္ဗာန်လမ်းတို့နောက်အများကြီးပါပဲတန်ခါးနဲ့သောတာပန်ဖြစ်မှာတို့သင်္ဃမိနစ်နဲ့ဖြစ်မှာတို့သောတာပန်ဖြစ်တယ်ဆိုတာနိဗ္ဗာန်မြင်ရတာနိဗ္ဗာန်အာယုန်ကိုသိတာအဲ့တော့အဲ့ဒါလို့မက်လုံးတွေပေးတော့အဲ့ဒီမက်လုံးတွေနောက်လိုက်အဲ့ဒီမက်လုံးမရတဲ့ရိုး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 သားသားနဲ့ဟိုမိယောဖလားဗုဒ္ဓဘာသာတွေကြတော့လည်းပဲအာတနေ့နေ့တော့အဆုံးစွန်သောဘဝနောင်ကာလမှာနိဗ္ဗာန်မက်ဖို့ရပါလို့ဤဆုတောင်းကြမဲလုံးအနေနဲ့မဟုတ်ပဲနဲ့ရိုးရိုးပဲဟိုတုန်းကအတိကရတာနိဗ္ဗာန်ဟာရာတင်ရထိုက်တဲ့အရာတစ်ခုပဲလို့အဲ့ဒါလို့တွေးတဲ့သိမြင်ထားတဲ့ပုံစံတွေကြတော့လည်းအချိန်တိုင်းတော့နိဗ္ဗာန်ဟာရမှာပဲဒီတော့အဲ့ဒီနိဗ္ဗာန်ရဖို့အတွက်ဆုတောင်းကြမဲလုံးတစ်ခုအနေနဲ့သိထားတဲ့ပုံစံတွေကြတော့လည်းပဲနိဗ္ဗာန်ရရေးအတွက်နောက်ကအတင်းလိုက်ကြနိဗ္ဗာန်ရောက်ကြောင်းတရားဆိုရင်ဒါပြေးပြီးနားလိုက်ကြတာပဲတရားလည်းရိုးရိုးတရားတွေအခုမရှိတော့ဘူးအထူးတရားပွဲတွေကြီးပဲဘာထူးတယ်လဲတော့မပြောတတ်ဘူးတရားပွဲတွေမှာမက်လုံးတွေကတအားပေးလာကြမက်လုံးပေးပြီးဆွဲနေကြတာဘယ်လောက်ထိအောင်မက်လုံးပေးလဲဆိုရင်မင်္ဂလာပြုဝါအတင်းတော်အောင်ပြောခဲ့သေးတယ်တရားပွဲမှာကံစမ်းမဲတော်ပါလာဗုဒ္ဓဂါယဘုရားဘူးခီးရှင်ဆိုပြီးတော့ဘယ်နှယောက်ပါတယ်လဲတော့မပြောတတ်ဘူးတရားပွဲမှာဘယ်နှယောက်လဲနှစ်ယောက်လားမဲဖောက်ပေးတယ်အဲ့ဒါဘာပေးတာလဲမက်လုံးပေးတာကဲဒီတော့နိဗ္ဗာန်ဟာစကလုံးလိုက်လိုက်သုံးပြီးတော့မက်လုံးတစ်ခုအနေနဲ့ဖြစ်ပေါ်နေတယ်စကလုံးတစ်ခုအနေနဲ့ပဲဖြစ်ပေါ်နေတယ်နိဗ္ဗာန်နားမလဲတဲ့အတွက်ကြောင့်နိဗ္ဗာန်ဟာပျောက်နိဗ္ဗာန်ပျောက်တော့နိဗ္ဗာန်နားမလဲတော့ရနုရနုနဲ့ဆုတောင်းကြမိမိတို့ဘုရားရှိခိုးဩဃာတဂရောဂန်ထဲမှာကိုပါပါတယ်
ပါဠိအလုံးလုံးနိဗ္ဗာန်ဆုတောင်းရဟေပါဒလားမပါဘူးလားဘာဖြစ်လို့အဲ့ဒါလို့ဆုတောင်းကြတာလဲဆိုတော့နိဗ္ဗာန်ဟာရတဲ့ရထိုက်တဲ့အရာလို့စိတ်ထဲမှာချမ်းသာတစ်ခုအနေနဲ့မှတ်နေတာကိုမြတ်စွာဘုရားကဒီဥဒ္ဒါနာပါဠိတော်ထဲမှာဘာပါလဲဆိုတော့အထရူပအရူပသဒုက္ခဒုက္ခပမုတ်စတိအထဆိုတာအဲ့ဒီနိဗ္ဗာန်ဆိုတဲ့သဘောတရားမှာရူပအရူပသယုတ်ဓာတ်နန္ဒလွတ်တယ်ယုတ်လည်းမဟုတ်ဘူးနန္လည်းမဟုတ်ဘူးတဲ့နိဗ္ဗာန်နောက်တစ်ချက်ဒုက္ခဒုက္ခပမုတ်စတိချမ်းသာလည်းမဟုတ်ဘူးဆင်းရဲလည်းမဟုတ်ဘူးအတိအကျပြောခဲ့အထရူပအရူပသဒုက္ခဒုက္ခပမုတ်စတိနိဗ္ဗာန်ချမ်းသာဟာအဲနိဗ္ဗာန်သဘောတရားဟာအဲ့ဒီနိဗ္ဗာန်ချမ်းသာဆိုတဲ့စကားလုံးကြီးကတွဲတွဲနေတော့အဲ့ဒါအတွေ့အချောချော်သွားတယ်နိဗ္ဗာန်ဆိုတဲ့သဘောတရားဟာယုတ်တိနံနေရလဲလွတ်တယ်တဲ့ယုတ်သဘောနံသဘောလဲမဟုတ်ဘူးချမ်းသာဆင်းရဲကလဲလွတ်တယ်အဲ့ဒါလိုလေးသုံးထားတယ်နေချာမှတ်တာနော်မိမိတို့ကနိဗ္ဗာန်ကိုချမ်းသာလို့ပဲထင်နေဆုတောင်းကြမက်မောကြမက်လုံးတစ်ခုအနေနဲ့အဲ့ဒါလို့မဲမောတယ်ဆုတောင်းတယ်ဆိုရင်တောင်းတတယ်ဆိုရင်နိဗ္ဗာန်ဟာသဘာဝနဲ့ဆန့်ကျင်သွားပြီမရနိုင်တော့နိဗ္ဗာန်ရဲ့အမည်၃ခုတုံညတတို့အာနိမိတ်တတို့အပ္ပနိဟိတတို့ဆိုပြီးတော့အဲ့ဒါလို့ထွက်ပေါ်ထားတာရှိတယ်နိဗ္ဗာန်ရဲ့သဘာဝနဲ့ပတ်သက်ပြီးရထားတဲ့အမည်တုံညတအာနိမိတ်တအပ္ပနိဟိတအပ္ပနိဟိတဆိုတာတောင်းတခြင်းကင်းတာအပ္ပနိဟိတဆိုတာတောင်းတခြင်းကင်းတာအကယ်၍များမိမိတို့ကနိဗ္ဗာန်ကိုဆုတောင်းနေတယ်ဆိုရင်အဲ့ဒီနိဗ္ဗာန်နဲ့ဝေးဟုတ်ဝေးလိမ့်နိဗ္ဗာန်ကိုဆုတောင်းရင်နိဗ္ဗာန်နဲ့ဝေးပါတယ်တောင်းတတဲ့လိုချင်တယ်ဆိုရင်နိဗ္ဗာန်ကအပ္ပနိဟိတတောင်းတရတဲ့တရားမဟုတ်ဘူးတဲ့သိမြင်ရတဲ့တရားသူကတောင်းတလို့ရတာမဟုတ်ဘူးစိတ်ဖြင့်အာယုံပြုပြီးတည်မြင်ရတယ်တည်မြင်ပြီးဒီနောက်ဘဝခန္ဓာချုပ်ငြိမ်ရုပ်သိမ်းတဲ့အခါမှာပြိနိဗ္ဗာန်ဆိုလုံးဝငြိမ်းအေးသွားတယ်သူ့ရဲ့သဘာဝကအဲ့ဒါလိုရှိတာအဲ့ဒါလိုရှိတာကိုမိမိတို့ကချမ်းသာတစ်ခုအနေနဲ့လိုချင်နေကြတယ်တောင်းတနေကြတယ်ဆိုရင်နိဗ္ဗာန်ရဲ့အပ္ပနိဟိတဂုံပြောက်သွားတယ်ဒီတော့ဆုတောင်းကောင်းသလားမတောင်းကောင်းဘူးလားဆိုတဲ့ပြဿနာတွေဒီနေရာမှာအကုန်ရှင်းပါတယ်ဆုတောင်းနေကြတယ်လူပြီးတော့ဆုမတောင်းရင်ရောက်ချင်ရရောက်မှာပေါ့ရချင်ရရမှာပေါ့အဲ့ဒီလူတွေလည်းဆုတောင်းတဲ့ပုံစံတွေဘက်ကပြောကြဘုန်းကြီးတွေကလည်းဟောကြတကယ်တော့နိဗ္ဗာန်ရဲ့သဘာဝဟာအဲ့လိုတောင်းတလို့ရတဲ့အရာမဟုတ်ဘူးအပ္ပနိဟိတဆိုတဲ့ဂုံရှိမတောင်းတနဲ့တောင်းတရင်နိဗ္ဗာန်မရနိုင်ဒီတော့ဆုတောင်းဆိုတာဘယ်သောအခါမှမတောင်းတော့နဲ့အဲ့ဒါကိုလည်းပဲဘုရားကဥပမာပေးထားပါတယ်။ကျမကြီးတကောင်ဟာဥလေဥပြီးတော့ပေါက်ပါစေပေါက်ပါစေဆုတောင်းနေလို့ဒီဥဟာမပေါက်ဘူးတဲ့။ဥပေါက်ဖို့အတွက်သူဝုတ်ပေးရ။သူ့ရဲ့ကိုယ်ငွေ့ကိုသွားပေးရ။ကိုယ်ငွေ့ပေးတဲ့အခါကျတော့မှဒီဥလေးကပေါက်လာမှာတဲ့အပူငွေ့နဲ့ဆုတောင်းနေလို့တော့မပေါက်ဘူးလှုပ်ရှားရှိတာလှုပ်လို့အဲ့ဒါလို့ဆိုလိုပါတယ်။နိဗ္ဗာန်ရဲ့တဘာဝလည်းဒီတိုင်းပဲမိမိတို့လမ်းညွန်ချက်ကိုသေချာယူပြီးတော့သိမြင်အောင်လက်တွေ့ကျင့်လက်တွေ့လေ့ကျင့်အဲ့ဒါဆိုရင်နိဗ္ဗာန်ဟာပေါ်လိမ့်မယ်အဲ့ဒါလို့မှမဟုတ်ဘဲနဲ့တောင်းတနေရင်တော့နိဗ္ဗာန်ဟာချော်သွားပါပြီဒီတော့ဒီဘက်ကဆုတောင်းတဲ့ပုဂ္ဂိုလ်တွေကပါဠိစကားလုံးတစ်လုံးထုတ်တယ်ဘုရားဟောပါဠိပါပဲတိဝံပဋ္ဌေထဘိက္ခဝေဘိက္ခဝေယံတို့တိဝံငြိမ်းအေးရာနိဗ္ဗာန်ကိုပဋ္ဌေထတောင်းတကြကုန်လောဆိုပြီးတော့အဲ့ဒီပါဠိဘလို့ရှင်းမလဲဆိုပြီးတော့မေခွန်းထွက်ဒါကဘုရားဟောပါဠိစကားလုံးလေးကိုင်ပြီးတော့ဘုရားရဲ့ရေပဲချက်ကိုသဘောမပေါက်တော့အဲ့ဒီစကားလုံးနဲ့ထူတောင်းကောင်းတယ်ဆိုပြီးတော့အဲ့ဒီဘက်ကနေပြန်ပြီးတော့တင်တဲ့အချက်ပေါ့အဲ့ဒီမှာတကယ်နားလည်ရမှာကဘိက္ခူယဟန်တို့တိဝံငြိမ်းအေးရာနိဗ္ဗာန်ကိုဖတ်ထေထရေမှန်းချက်ထားလို့ပြောတာရေမှန်းချက်ထားတာနဲ့တောင်းတတာတူသလားမတူဘူးတောင်းတာလိုချင်မှုသဘောပါတယ်ရေမှန်းချက်ထားတာကဆန္ဒဥတီတာ
โยยาวบ่ด้วยดาโกติบ่ด้วยอุฏิบาเรตีด้วยอถาบันอุฏิบาเรဆိုရင်အဲ့ဒါတောင်းတာမဟုတ်ဘူးဥฏิတာဥฏิခြင်းเนี่ยတောင်းတာခြင်းเนี่ยမดูแกดิတော့เยมันเจ่ฉันดาทาလို့พระญาติก็ပြောတာအဲ့ဒါကိုမြတ်မာစကလုံးမှာဝေါ်ဟာရမှာရှုပ်ထွေးတော့สุတောင်းเนี่ยဆိုတာဤဖြစ်လာတော့မလို့สุတောင်းเนี่ยအလုပ်လည်းပဲနောင်ဘယ်တော့ကမှမလုပ်ကြနဲ့တော့ တကယ်လို့တောင်းချင်ပါတယ်တပည့်တော်တို့အကျင့်ပါနေလို့ဆိုရင်တောင်းအဲ့ဒါနိဗ္ဗာန်ဘက်ကိုဘယ်တော့မှမလှည့်နိုင်ပါဘူးနိဗ္ဗာန်ရဲ့ဂုံကအပ္ပနိဟိတတောင်းတာခြင်းကင်းတယ်မတောင်းတရင်နိဗ္ဗာန်ဘက်ကိုလှည့်တာတောင်းတာပြီးဆိုလို့ရှိရင်နိဗ္ဗာန်ကွယ်သွားလိမ့်မယ်နောက်တစ်ချက်နိဗ္ဗာန်ဟာချမ်းသာတစ်ခုအနေနဲ့လည်းသွားမမျှော်မှန်းနဲ့ကိုထင်ထားတဲ့ချမ်းသာမျိုးမဟုတ်ဘူး ကိုယ်ထင်တာကကိုကအစဉ်အတန်နှံ့ရတာတွေ့သည့်ဇာတာတွေချမ်းသာတယ်လို့ထင်ထားတယ်အဲ့ဒီချမ်းသာမျိုးထက်သာပြီးတော့ဟိုမှာချမ်းသာကြီးတစ်ခုအနေနဲ့ရှိတယ်လို့လည်းနိဗ္ဗာန်ကိုမျှော်မှန်းကြတယ်အဲ့ဒါလို့သွားမမျှော်မှန်းမိစေနဲ့တဲ့နိဗ္ဗာန်ရဲ့တဘာဝဟာအခုကိုထင်ထားတဲ့ခံစားရတဲ့ချမ်းသာမျိုးမဟုတ်ဘူးသို့တော့ချမ်းသာဆိုတဲ့စကားလုံးအနေနဲ့ကြိုက်ပြောရင်တော့ပြောလို့ရ ကိုယ်မထင်ထားတဲ့ချမ်းသာကိုယ်မထင်ထားတဲ့ချမ်းသာဟာဘယ်လိုပုံစံမျိုးနဲ့လာတယ်လဲဆိုတော့လွတ်မြောက်တဲ့အနေနဲ့လာပါတယ်။ဘာအနေနဲ့လာလဲလွတ်မြောက်တဲ့အနေနဲ့အချုံနောင်ခံရတဲ့ပုံကိုတယောက်ချုံနောင်မှုကနေလွတ်မြောက်သွားတဲ့အခါမှာချမ်းသာတယ်လို့ပြောသလားမပြောဘူးလားပြောတယ်။နာယောဂဖြစ်နေတဲ့ပုံကဟာအနာယောဂပျောက်သွားတဲ့အခါအနာယောဂကင်းသွားတဲ့အခါချမ်းသာတယ်လို့ပြောသလားမပြောဘူးလားပြောတယ်။
Yanduri lagani ludware chono muriani ludware, jui miriani kinware. Erelu chanda miugo. Dagero eri chanda ha. Ibega sanjin bene nanshin birora chanda lu biolu yara. Dodo. Daiha, putitare chanda miuro maho. Ago, dimatai nere bogore. Doloze anamashi yaro. Pada bodi ashi lelu meye. Anagin is red the body ashi. Anamishi and bagine, anagine. Anabodane and nagin abea chandal. Anagina chandarabo. Neighbor Hale eri the bobabe. Neighbor yet the bawaha. Kinya gonya to the tabawa ashi dao. Bari kinle bari gonle to the kuna bogere. As in the nan yada duizia. Ayongabama, a Buddha, a loda de kin, a gone. A Buddha loved that again and go near all. Ain't that Asian nirabo? A good and I'm about it to have one is any do I do. Dama up here, Medila Mediba da ne. Chanda need a lobe. And about lying on Majan Haro is in your lobby. Never yet the Bawaha did I may. Lu I own beauty. Did it come on? Lumiao need a Chanda yabare. Mimido Kanzade, Chanda Muro Mohobu Asasa Salu, Gong like this Red Chanda Mu, a walk on Gong Walu, Gong like this Red Chanda Mu, Gong only Gila, Gong like this Red Chanda Mu, a Yuro Mohobu Pachana, Lumiao de Chanda. I am a little neighbor here, a ye do Gombo to Kurema, Paliza Glone in a Wimodi, so we don't. Wimodi is a Lumiao chin. Ariane Lumiao le, so. Mimiro ye say de go, a sema, pulong lo shani mure, Adama pulong lo shani mure, erariani, lud. Kerio, Taha neighbor ne patted at the body are go, the pivy ne biobiaraba. Eri the body are go, nale bido, let we long and by ma. Ari joroma, dinye mugo, yamale, sura. Dile, dilama. Angubiolaraha Neighbor, ye do it the lonely do I do the pibin and bolare. Bolara leo guago, mummy the lo mata. Neighbor, the abni hida, so there's a glowing at twelaro, down lo yare yamaho bulo, a bo paula lame. Down in level, loevi, down dying, neighbor, ne loevi, so da leve, at a lo malim. Down da lo mea the lo. Neighbor, the Lumiao de Soro
ဘယ်လိုလွတ်တာလဲခုနပြောခဲ့တဲ့အတိုင်းအစင်းတန်နဲ့ရတာတွေ့သည့်ဇာတွေမှာပူလောင်လှုပ်ရှားနေတဲ့စိတ်ဓာတ်အခြေအနေကနေလွတ်မြောက်တာလွတ်မြောက်တော့မိမိတို့စိတ်တွေဟာမြင်ပြီးသိနေမယ်ဆိုရင်မလွတ်ဘူးကြားပြီးသိနေမယ်ဆိုရင်မလွတ်ဘူးနိဗ္ဗာန်မဟုတ်ဘူးအနတ်နံပြီးတော့သိနေရင်လည်းပဲနိဗ္ဗာန်မဟုတ်ဘူးအဲ့ဓာတွေကိုကြံစီတွေးတော်ပြီးတော့သိနေရင်လည်းပဲနိဗ္ဗာန်မဟုတ်ဘူးဆိုတာအပြည့်ပြည့်နဲ့နိဗ္ဗာန်ရဲ့သဘာဝလေးသိလာလိမ့်မယ်။အဲ့လိုနိဗ္ဗာန်ရဲ့ငြိမ်းအေးတဲ့သဘာဝဟာအာယုန်တစ်ခုအနေနဲ့ဖြစ်ပေါ်နေတာ။မိမိတို့သိထားတဲ့အာယုန်ကမျက်စိရှိတော့မြင်တယ်သိတယ်မြင်သည့်စိတ်မြင်သည့်စိတ်မှာပူလောင်မှုလှုပ်ရှားမှုဒါနဲ့သွားတယ်ရတယ်တိတယ်ญาติစိတ်မှာပူလောင်မှုလှုပ်ရှားမှုဒါနဲ့သွားတယ်အဲ့ဒါလို့သွားတော့မိမိတို့သိထားတဲ့အစဉ်အတန်အနံ့ရတာတွေ့သည့်ဇာတွေဟာပူလောင်မှုလှုပ်ရှားမှုနဲ့သွားနေတော့ဒါနိဗ္ဗာန်အာယုံမဟုတ်ဘူးနိဗ္ဗာန်သဘောတရားမဟုတ်ဘူးနိဗ္ဗာန်ဆိုတာကအခုပြောတဲ့အစဉ်အတန်အနံ့ရတာတွေ့သည့်ဇာဆိုတာတွေကြော်ပြီးတော့ငြိမ်သက်အေးချမ်းတဲ့အာယုံသိရဖို့တော်တော်ခက်တယ်သို့တော်မသိနိုင်ဘူးလို့လည်းမပြောပါဘူးငါတွေဟာရေထဲမှာပျော်တယ်လို့ပဲမိမိတို့ဟာလည်းပဲဘယ်မှာပျော်လဲအစင်းအတန်အနံ့ရတာမကြည့်ပဲမနေနိုင်ဘူးနားမထောင်ပဲမနေနိုင်ဘူးအနံ့တွေမရှိပဲမနေနိုင်ဘူးအရသာတွေကိုမစားပဲမနေနိုင်ဘူးအတွေ့အထိတွေကိုမတွေ့ထိပဲမနေနိုင်ကြဘူးကိုပျော်နေတဲ့သဘာဝဟာပူလောင်မှုလှုပ်ရှားမှုပဲရှိတယ်။အဲ့ဒါတွေကိုကြော်နိုင်တော့မှငြိမ်းအေးမှုဆိုတဲ့အာယုန်သစ်နိဗ္ဗာန်ကိုသိရမယ်။ဒီတော့မိမိတို့စိတ်ကိုတဖြည်းဖြည်းရှို့ရ။အာယုန်တွေလွှဲပြောင်းအာယုန်တွေကိုလွှဲပြောင်းပြီးတော့ငြိမ်းအေးမှုစီကိုရောက်အောင်ပို့ရ။အာယုန်လွှဲပြောင်းတတ်တဲ့အတတ်ကိုတတ်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ကိုမြင်တာပဲ။အာယုံလွဲပြောင်းတတ်တဲ့အတက်ကိုတတ်ရင်ဘာမြင်မလဲနိဗ္ဗာန်ကိုမြင်မယ်ဘယ်အာယုံတွေကနေဘယ်အထိလွဲရမလဲအစင်းအတန်အနံ့ရတာတွေ့ထည်စရာအာယုံတွေကနေငြိမ်သက်မှုအေးချမ်းမှုဆိုတဲ့အာယုံကိုလွဲရမယ်ကဲဒီတော့အာယုံတွေရဲ့စွမ်းရည်တတ္တိကိုသဘောပေါက်အောင်တစ်ခါပြန်ကြည့်အယုန်ရဲ့ဆိုရင်တတ္တိဆိုတော့မိမိတို့ဇက်ပွဲတွေကြီးတဲ့အခါမှာလူဆိုးတွေ့လို့ရှိရင်စိတ်ထဲကမကြိုက်ပါဘူးမုန်းတာပေါ့လူဆိုးတွေ့ရင်ဘာဖြစ်လဲမုန်းတယ်ကလေးတွေဆိုရင်ဇက်ပွဲတွေကြီးပြီးတော့အခါတဲ့ကြောက်စရာအယုန်တွေတွေ့ရင်ကြောက်သလားမကြောက်ဘူးလားဘလူးတို့တပတ်တို့တွေ့ရင်ကြောက်သလားမကြောက်ဘူးလားကြောက်တယ်အတန်လည်းပဲသိုးဝါးတဲ့အတန်တွေကြားရင်ကြောက်သလားမကြောက်ဘူးလားအစင်းအယုန်အတန်အယုန်ဟာလူတို့ရဲ့ကြောက်စိတ်တို့ကြိုက်စိတ်တို့သဘောကျနစ်သက်တဲ့စိတ်တို့ဒါတွေကိုဖြစ်ပေါ်စေသလားမဖြစ်ပေါ်စေဘူးလားကြောက်လည်းပဲမငြိမ်ဘူးကြိုက်လည်းပဲမငြိမ်ဘူးကြိုက်လည်းပဲပို့ပြီးကြည့်ခြင်းနဲ့ကြောက်လည်းပဲကြောက်တာကြောက်တယ်ကြည့်ခြင်းနဲ့သူတရေကားတို့ဘာတို့ကဘာပေါ်မှာရိုက်ပြနေတယ်ဆိုတာသိကြည့်ခြင်းကြတာကြောက်လည်းကြောက်တယ်ကြည့်လည်းကြည့်ခြင်းကြခဲအဲ့တော့ကြောက်တာတို့ခုနကြည့်ခြင်းတာတို့နားထောင်ခြင်းတာတို့ဆိုတာစိတ်ငြိမ်သလားမငြိမ်ဘူးလားမငြိမ်ဘူးစိတ်လှုပ်ရှားတာဘယ်အာယုန်တွေကနေအဲ့ဒီစိတ်ကိုလှုပ်ရှားစေတာလဲအစင်းတို့အတန်တို့ကြောက်စရာအာယုန်တွေကြောက်စရာအာယုန်တွေကြိုက်စရာအာယုန်တွေကနေစိတ်ကိုလှုပ်ရှားစေတယ်ဟုတ်ပြီအဲ့လိုကြောက်စရာအောင်ကြိုက်စရာအာယုန်တွေကိုဖယ်ပြီးတော့ဖျားရှေ့ရောက်လာပြီဖျားသွားကြော့ဥချတဲ့အခါမှာဖျားကိုတွေ့ရတော့ဖျားလည်းပဲဒီအယောင်အစင်းပဲတွေ့ရတယ်ဟောဖျားအာယုန်ကြတော့ကြောက်စရာတွေကြိုက်စရာတွေပါသေးလားမပါတော့ဘူးစိတ်ထဲမှာအေးချမ်းသွားအဲ့တော့ဒီအာယုံဟာစိတ်ကိုအေးချမ်းစေတဲ့သဘောဘုရားအာယုံကြတော့စိတ်ကိုအေးချမ်းစေတဲ့သဘောရှိသလားမရှိဘူးလားရှိတယ်ဘုရားကုံတော်တွေပွားပြီးတော့ကြည်နူးနေတယ်ဘာကိုဆိုလိုချင်တာလဲဆိုတော့အာယုံတွေဟာစိတ်ကိုအမျိုးမျိုးဖြစ်အောင်လှည့်နေတယ်ဆိုတဲ့သဘောကိုဆိုလိုချင်တာအာယုံတွေဟာစိတ်ကိုအမျိုးမျိုးဖြစ်အောင်လှည့်နေတယ်ကြောက်စရာလည်းဖြစ်အောင်လှည့်လိုက်ကြိုက်စရာဖြစ်အောင်လှည့်လိုက်နေကဲဟုတ်ပြီဘာအာယုန်နေလဲလို့ပြောရင်အစင်းအတန်အနံ့ရတာတွေ့ထိစရာဓာတ်သုံးပေသုံးရပြောတော့လောကသဘောကပြောရင်တော့မြင်ကွင်းနေ
ရတဲ့အတန်နေယူမိတဲ့အနှံ့နေသာမိတဲ့အစာတွေထိမိတဲ့အတွေ့အထိတွေအဲ့ဓာတွေဟာစိတ်ကိုအမျိုးမျိုးဖန်တီးနေတယ်ကြောက်စရာဖြစ်အောင်လဲဖန်တီးသလားမဖန်တီးဘူးလားဖန်တီးတယ်ကြိုက်စရာဖြစ်အောင်လဲဖန်တီးသလားမဖန်တီးဘူးလားဖန်တီးတာပဲမုန်းစရာဖြစ်အောင်ရောဖန်တီးသလားမဖန်တီးဘူးလားဖန်တီးတယ်ဘာနဲ့ဖန်တီးတာအာယုန်တွေကနေဖန်တီးတာဘာကိုဖန်တီးတာလဲမိမိတို့စိတ်ကိုဖန်တီးတာသဘောတရားတွေတေချာမှအာယုန်တွေကမိမိတို့စိတ်ကိုအမျိုးမျိုးဖြစ်အောင်ဖန်တီးသလားမဖန်တီးဘူးလားဘာဖြစ်လို့လဲဆိုတော့အဲ့ဒီအာယုန်တွေကိုမိမိတို့စိတ်တွေကအာယုန်တွေဒီမှာစိတ်တွေကကြာရောက်တာကိုအကယ်၍များအာယုန်ကငြိမ့်အေးစေတဲ့အာယုန်ဆိုရင်စိတ်ကလည်းဘာဖြစ်သွားလဲငြိမ့်အေးတဲ့စိတ်ဖြစ်မှာပဲကြောက်စရာအာယုန်ကဘာစိတ်ဖြစ်လဲကြောက်စိတ်ဖြစ်တယ်ကြိုက်စရာအာယုန်ကဘာစိတ်ဖြစ်လဲကြိုက်တဲ့စိတ်ကိုဖြစ်စေတယ်မုန်းစရာအာယုန်ကဘာဖြစ်လဲမုန်းတဲ့စိတ်ကိုဖြစ်စေ၊ညွန်စရာအာယုံကညွန်တဲ့စိတ်ကိုဖြစ်စေ၊ငြိမ်းအေးတဲ့အာယုံကငြိမ်းအေးတဲ့စိတ်ကိုဖြစ်စေတယ်။အပြည့်အပြည့်ဆက်ဆက်သွားနိဗ္ဗာန်ကြောင်းပြောရတာမလွယ်ပါဘူး။မိမိတို့ကဒီကြောင်းပြောရင်ပြင်းတော့ငှိုက်လာကြတော့ကိုပြောတာကဟိုကိုကြားချင်တာလေးတွေပြောရင်သိပ်ပြောတာပေါ့။မကြားဘူးတဲ့ဟာလေးပြောရင်သိပ်ပြောအဲ့လိုမဟုတ်ဘဲနဲ့ငြိမ့်အေးဖို့လွတ်မြောက်ဖို့ပြောရင်ငြိမ့်ကျင်တဲ့ပုံစံတွေပါမဟုတ်ရေထဲကငါကုန်းမော်တင်လိုက်ရင်ရေထဲကငါကုန်းမော်တင်နေတတ်သေးလားမနေတတ်ဘူးအဲ့ဒီလိုသဘောမျိုးပဲလုံနေတဲ့စိတ်ဟာငြိမ့်မှုအတွက်ကိုပြောနေရင်မကြိုက်ချင်ကြတော့အဲတကယ်တော့နိဗ္ဗာန်တဘာဝဟာအဲ့ဒီလုံနေတဲ့စိတ်ကိုလုံနေတဲ့အာယုန်တွေကိုကြော်ပြီးတော့ငြိမ့်တဲ့အာယုန်ကြီးကိုစိတ်ကိုရွှေ့ရတာအဲ့လိုရွှေ့တတ်ရင်အဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်သိမြင်တာပဲအဲ့တော့ငြိမ်တဲ့အာယုန်တစ်ခုတည်းကိုနိဗ္ဗာန်လို့ဆိုသလားဆိုတော့မဟုတ်ဘူးနိဗ္ဗာန်ရဲ့သဘောဒီဘာသဘောရှိလဲငြိမ်အေးခြင်းသဘောဘယ်နှချက်လဲနှစ်ချက်ငြိမ်အေးခြင်းသဘောဆိုတာရှိပါတယ်ငြိမ်ယုံနဲ့မကဘူးဘာလဲရှိသေးလဲအေးလဲအေးတယ်ငြိမ်ငြိမ်အေးခြင်းဆိုတဲ့သဘာဝနှစ်ခုပေါင်းနေတာနိဗ္ဗာန်ရဲ့သဘောငြိမ်တိုင်းနိဗ္ဗာန်မဟုတ်ပါဘူးအဲ့ဒီမှာလမ်းလွယ်လေးတစ်ခုပြောခြင်းလို့ဒါလေးထုတ်ပြောတာတချို့ကငြိမ်နာကိုနိဗ္ဗာန်လို့ထင်တတ်ကြတရားထိုင်ပြီးတဏှာကြီးထိုင်နှစ်နာရီထိုင်သုံးနာရီထိုင်ငြိမ်နေတာပဲနိဗ္ဗာန်အာယုန်ပြုတ်နေတယ်လို့ထင်ကြလက်တွေခြေထောက်တွေမြောက်မြောက်တဲ့အတိုင်းတန်းနေတဲ့ပိုဝင်စားတယ်ဆိုပြီးတော့အဲ့ဒါလိုနိဗ္ဗာန်အာယုန်ပြုတယ်ဆိုပြီးတော့အဲ့ဒါလိုလောက်ကြံနေကြငြိမ်တိုင်းနိဗ္ဗာန်မဟုတ်ပါဘူးငြိမ်နာကတမထစိတ်ကိုအာယုန်တစ်ခုတည်းမှချပြီးငြိမ်နေရင်အဲ့ဒါတမထငြိမ်သက်ခြင်းလို့ခေါ်ပါတယ်ငြိမ်သက်ခြင်းမှာယောတနာငြိမ်နာပညာမပါပါဘူးယောတနာငြိမ်နာပါမပါဘူးလေပညာမပါဘူးအဲ့လိုပညာမပါတဲ့ငြိမ်သက်ခြင်းဟာပါဠိလိုပြောရင်သမထပဲငြိမ်တော့ငြိမ်နေမပညာမှမပါဘူးအဲ့ဒီပြဿနာဟာအများကြီးတက်ပါတယ်နိဗ္ဗာန်ရဲ့လမ်းလွဲလို့ပြောလို့ရတယ်သမထဘက်ကိုလိုက်ပြီးတော့ငြိမ်နေတာကိုဦးစားပေးသွားရင်ဒါနိဗ္ဗာန်နဲ့နိဗ္ဗာန်ရဲ့လမ်းလွဲလမ်းနေဖောက်ထားတယ်လမ်းလွဲမှသွားပါဆိုပြီးတော့တချို့နေရာတွေမှာအိမ်ပုံညွန်ထားလမ်းလွဲမှသွားရင်ပဲရောက်လမ်းလွဲသွားတာပဲရှိမှာပေါ့အဲ့ဒါလိုပဲအခုသမထဆိုတဲ့ငြိမ်သက်မှုမှာပဲစိတ်ကရောက်ပြီးတော့ငြိမ်နေရတာကိုပဲကျင်တတ်နေရင်အဲ့ဒါလမ်းလွဲပဲနိဗ္ဗာန်မှာငြိမ်မှုတွေမကဘူးအတိညာပညာဖြင့်အေးချမ်းမှုပါပါတယ်ဒါဒီတော့အဲ့ဒီကန္တလေးအတာထားဒီဘက်ကဟာကိုနည်းနည်းလောက်ရှင်းပြငြိမ်းနာကိုသူတို့ကဂုံယူနေကြငူကြူးတယ်လူတွေတော်တော်ချော်ကြတာလေတရားထိုင်တာပြိုင်မွဲတောင်လောက်ကြတရားထိုင်တာပြိုင်မွဲလောက်ကြသူကတနားထိုင်နေတယ်ငါးနှစ်နာရီထိုင်နေတယ်သူက9နာရီထိုင်နေတယ်ဟိုဂင်းနဲ့စံချိန်နဲ့ဝင်ကျင်လို့လာတော့မပြောတတ်ဘူးအထိုင်ပြိုင်မွဲဆိုပြီးတော့အဲ့ဒီမှာထိုင်နိုင်တဲ့ပုဂ္ဂိုလ်ကိုမထိုင်နိုင်တဲ့သူတွေကဘေးကရက်တောင်နေပါလိမ့်နဲ့ခတ်ကြအာကျိုးသားတာကျိုးသားတာဘေးကဝိုင်းပြောကြအဲ့ဒါရှိတယ်တကယ်ရှိတာ
ဘာပြိုင်မွဲလဲတရားထိုင်ပြိုင်မွဲသူတွေကလည်းတော်တော်ယူကြတာယူလို့ယူမှန်းလည်းမသိဘူးဘဘာဘမပြိုင်မွဲမျိုးမျိုးလုပ်နေကြတာကလေးကလေးလူကြီးလူကြီးလိုက်ကြည့်အငြိမ်းမနေနိုင်ကြဘူးပြိုင်မွဲတော်ဘမတော်သွားပြိုင်လဲတရားထိုင်တော်ပြိုင်မွဲလောက်ကြတရားထိုင်ပြိုင်မွဲဆိုတော့သူတို့အဲ့ဒီထိုင်တဲ့လူတွေရဲ့ပြိုင်တဲ့သူတွေရဲ့စိတ်ထဲသွားဝင်ကြည့်စမ်းငြိမ်တော့ငြိမ်ပါလိမ့်မယ်တဲ့ရုပ်ကြီးစိတ်ကအယုံတစ်ခုထဲမှာချပြီးထိုင်ချထားတော့ရုပ်ပိုင်းဆိုင်ရာလည်းငြိမ်တာပေါ့သို့တော့အဲ့ဒီအထိုင်ကနေဖြုတ်လိုက်တဲ့အချိန်ခါမှာဖြုတ်လိုက်တဲ့အချိန်ခါမှာကြောင်နဲ့တယောက်ကြည့်ပြီးငါနိုင်တယ်ကွာဆိုတော့စိတ်လှုပ်ရှားသလားမလှုပ်ရှားဘူးလားမာနလေပြုံးတဲ့ကောင်အကျေနပ်သလားမကျေနပ်ဘူးလားမကျေနပ်ဘူးတွေ့မှာပေါ့နောက်တစ်ခါအဲ့တော့ဒီလိုလှုပ်ရှားမှုတွေမပြောက်ဘူးစိတ်မှငြိမ်တဲ့မှုတွေငြိမ်တော့ငြိမ်တယ်အေးချမ်းမှုမရပညာမပါဘူးပညာမပါတော့အဲ့ဒါကိုပဲဂုံယူပြီးအဲ့ဒီဟာကိုတရားလို့ထင်နေခဲ့ရင်လမ်းလွဲသလားမလွဲဘူးလားလမ်းလွဲလို့ခေါ်တယ်အခုမြန်မာပြည်မှာဒိဋ္ဌာတွေများသောအားဖြင့်သမထကြီးပဲသွားတယ်သူတို့ကသူတို့သမထရဲ့လို့တော့အမည်မခံပါဘူးဝိပဿနာလို့ပဲအမည်ခံတယ်အမိခံပြီးလုပ်နေတာတွေကသမထတွေပဲအဲ့ဒါလို့သမထငြိမ်မှုအတွက်ပဲပညာကမတူဘူးဒုံရင်ဒုံရင်ပဲရာကြထိုင်နိုင်တယ်ဂုံယူကြအဲ့ဒါကအကျမ်းစာဥပမာနဲ့ပြောရင်ဟိုလဝိသမားတွေရဲ့နီးစနစ်ပါလဝိသမားတွေဟာလဝိထိုးဖို့အတွက်လေ့ကျင့်ကြဘယ်လိုလေ့ကျင့်လဲဆိုတော့သူတို့ကအနာခံနိုင်ဖို့နဲ့မြန်ဖို့လေ့ကျင့်ကြလက်ဒီကြာကြာထိုးနိုင်မှုနဲ့သူများထိုးတာကိုကြာကြာခံနိုင်မှုလေ့ကျင့်မှများတော့အဲ့ဒီပုံကိုယ်တွေဟာလေ့ကျင့်သလောက်ခံနိုင်သလားမခံနိုင်ဘူးလားခံနိုင်နေသူတို့နဲ့ကိုယ်နဲ့သွားရှင်ထိုးကြည့်ကိုထိုးတဲ့လက်ဒီချက်ကိုသူတို့ခံနိုင်တယ်သူတို့ထိုးတဲ့လက်ဒီချက်ကိုခံနိုင်သလားမခံနိုင်ဘူးအရိုးတွေကြိုးကြည့်သွားလိမ့်သူတို့သွားထိုးဆယ်ချက်တစ်ချက်ပေးထိုးတာတော့မမြအောင်ဘာဖြစ်လို့သူတို့ထိုးခံနိုင်လဲလေ့ကျင့်တာကိုဘာဖြစ်လို့ထိုးခံနိုင်လဲတရားထိုင်တဲ့ပုံကိုယ်တွေကလည်းပဲသူတို့ဘာလို့ထိုင်နိုင်လဲသိကျင်တာဟုတ်များများထိုင်တဲ့ပုံကိုယ်များများထိုင်နိုင်တာပဲအလေးချင်းများတဲ့ပုံကိုယ်များများထိုင်နိုင်တာပဲအခုမှစပြီးထိုင်မဲ့ပုံကိုယ်နဲ့ဟိုးဝါရင်ယောဂီကြီးနဲ့သွားရှင်ထိုင်ကြည့်အခုမှထိုင်တဲ့ပုံကိုယ်ရှင်နိုင်လားလက်ဝိသမားနဲ့ရှင်ထိုးသလိုပဲဘလို့မှမရအဲ့ဒီတော့အလေးချင်းများရင်ကြာကြာထိုင်နိုင်တာပဲဆိုတာသဘောပေါက်ပါမယ်အလေးချင်းများရင်ဘာဖြစ်သလဲကြာကြာထိုင်နိုင်တာပဲအစတုန်းကတည်ထားတဲ့အချက်လေးပြန်ကောက်ကြည့်လမ်းညွန်ချက်မှန်မှန်ပဲနဲ့လက်တွေ့လှုပ်ရင်ရလက်ပန်းနိုင်ဟာမှန်ပါမလားကြာကြာထိုင်နိုင်တာဟာအလေးချင်းကြောင့်ထိုင်နိုင်တာအလေးချင်းနဲ့လမ်းညွန်ချက်ဆိုတာတူသလားလမ်းညွန်ချက်ကလမ်းညွန်ချက်လေ့ကျင့်တာကလက်တွေ့လမ်းညွန်ချက်မပါပဲနဲ့လက်တွေ့လေ့ကျင့်နေတဲ့ပုဂ္ဂိုလ်ဟာအကျင့်အာဖြင့်တော့သူဟာအကြာကြီးထိုင်နိုင်တယ်။လမ်းညွန်ချက်မပါတဲ့အတွက်ကြောင့်လမ်းညွန်ချက်ဆိုတာပြည့်စုံတဲ့လမ်းညွန်ချက်မပါတဲ့အတွက်ကြောင့်သူလမ်းလွဲရင်လွဲသွားလိမ့်။လမ်းမလွဲရင်တော့ပိုကောင်းတာပေါ့။ဒါပေမဲ့များသောအားဖြင့်လမ်းညွန်ချက်ကမပြည့်စုံတော့ညွန်ကြားချက်ကိုပြည့်ပြည့်စုံစုံမတိထားတော့လမ်းလွဲတွေကြီးပဲရောက်ကုန်ကြ။အဲဒီမှာမှကြာကြာထိုင်နိုင်လို့ညင်နာကတစ်မျိုးမနိုင်တဲ့ခါကျတော့စိတ်ယူပေါက်ပြီးဟိုခုံဒီပေါက်ဟိုလူဒီလိမ့်ငိုယိုပြီးတော့အဲ့ဒါလိုကြောင်ခြောက်ချာဖြစ်တာကတစ်မျိုးနှစ်မျိုးနှစ်စားဖြစ်လာတချို့တရားစခန်းတွေမှာတွေ့လိမ့်မယ်။နာရီတွေကြာချူးရှယ်ကူးခွဲတခါတည်းမျက်ရည်တွေကြာလူးလိမ့်ယူတယ်လို့လို့နန်းတယ်လို့လို့ဟိုအော်ဒီအော်ရှိသလားမရှိဘူးလား။နာမည်ထုတ်ပြောရင်လည်းပဲမကြိုက်ချင်ကြဘူး။မကြိုက်ချင်ကြတော့နာမည်တော့ထုတ်မပြောတော့ဘူး။ပြောရင်လည်းပဲဟိုဆူးလဲကြီးလို့ဖြစ်တယ်။ဟိုချိတ်ဒီချိတ်နဲ့ဆိုပြီးတော့အဖြစ်ကကုစင်းတို့ပေါ်ပဲလာကြဒီကတီးစေခြင်းလို့ပြောတာလွတ်အောင်လို့ပြောတာအဲ့ဒါကိုသဘောပေါက်အောင်နားမထောင်ဘူးသူများအဖြစ်တွေလိုက်ပြောနေတယ်ထင်တယ်သူတို့ပြောလို့အရေးမရဖတ်မရပါသူတို့လည်းကြားမှာမဟုတ်ဘူးသူတို့ကနားတွေကပိတ်နေနော်အဲ့ဒီဘက်မှာအယူမားနဲ့အစွဲတန်ွားတဲ့ပုံကိုယ်တွေကဒီကကောင်းစေခြင်းလို့ပြောလဲပဲသူတို့လည်းမကြားတော့သူတို့လည်းနားပိတ်သူတို့ကအဲ့ဒီဘက်ကိုစွဲတန်ွားတာကိုအဲ့တော့ဘုရားရဲ့တရားတော်တွေဟာအလွန်ရိုးသားပါတယ်။နိဗ္ဗာန်မြင်ဖို့အတွက်ရိုးသားတဲ့သူနဲ့ဉာဏ်ရှိတဲ့သူပဲမြင်တာ
မယိုးသားတဲ့ပုဂ္ဂိုလ်ဉာဏ်မရှိတဲ့ပုဂ္ဂိုလ်ဘယ်တော့မှမမြင်ပါဘူးယိုးပြီးတော့ဉာဏ်မရှိရင်လည်းမမြင်ဘူးဉာဏ်ရှိပြီးတော့မယိုးသားရင်လည်းမမြင်ဘူးဖရာရဲ့တရားရိုးရိုးရှင်းရှင်းလေးအာယုန်တွေကိုကြော်လိုက်ရင်အာယုန်၅ပါးကာမဂုဏ်တရားကြော်လိုက်ရင်ဘာတွေ့ရနိဗ္ဗာန်တွေ့ရပူလောင်မှုလှုပ်ရှားမှုကြော်လိုက်ရင်ငြိမ်သက်တဲ့အာယုန်ကိုတွေ့ရမယ်ရှင်းရှင်းလေးသွားတာအဲ့တော့မြင်နေတဲ့နေရာမှာနိဗ္ဗာန်မရှိဘူးကြားတဲ့နေရာမှာလည်းနိဗ္ဗာန်မရှိဘူးစားတဲ့နေရာမှာလည်းနိဗ္ဗာန်မရှိဘူးအနံ့ရတဲ့နေရာမှာလည်းနိဗ္ဗာန်မရှိဘူးအဲတရားထိုင်ပြီးကိုယ်ကြံစီတွေးတော်တဲ့နေရာမှာလည်းပဲအာယုဟာငြိမ်သက်မှုအေးချမ်းမှုလွတ်မြောက်မှုဆိုတဲ့အဲ့ဒီသဘောတရားတွေပါရင်တော့နိဗ္ဗာန်ပဲငြိမ်နေုံလေးတက်တက်နဲ့တော့နိဗ္ဗာန်မဟုတ်ဘူးအဲ့ဒါကိုနားမလည်ခဲ့ရင်ခုနပြောတဲ့လှည့်စားလိုက်တဲ့ပုံကိုယ်တွေပေါ့ကိုယ်ကိုယ်တိုင်လည်းဗာမတိညာမတိနိဗ္ဗာန်တရားမတိပဲနဲ့ဆရာလှုပ်ပြီးတော့တပည့်တွေကိုပြန်လှည့်စားတဲ့ပုံကိုယ်တွေရှိပါတယ်အဲ့ဒါလိုလှည့်စားလိုက်တဲ့ပုံကိုယ်တွေရဲ့လက်ထဲမှာကိုယ်ခြေလက်ပတ်လည်သွားဩဒါတော့ဗာဖြစ်လို့ခြေလက်ပတ်လည်ရလဲလို့မေးရင်ကိုကယိုးသားတယ်ညံမရှိလို့ဗာဖြစ်လို့ဖြစ်သွားလဲယိုးပြီးတော့ညံမရှိလို့ကဲဒီတော့ညံမရှိပုံလေးလူတွေရဲ့ပော့ဆပုံလေးနည်းနည်းတော့ဒီနေရာမှာပြောဦးမယ်ဒါလေးပြောပြီးရင်တော့ဒီနေ့တော်ပါပြီလူတွေဟာအခုဒီမှာလာတဲ့ပုဂ္ဂိုလ်တွေဦးစင်းကနေပြီးတော့ကဲတကကြီးတွေတကမကြီးတွေဦးစင်းကိုပတ်စံတယောက်ကို၄-၅သိန်းကြီးလောက်လူကြပါဆိုရင်လူမလားမလူဘူးလားလူမလားမလူဘူးလားဟမ်ဘယ်လူမလဲစဉ်းစားမော်မေးမှာပေါ့ဘာကိစ္စလူဟာမလဲဘာလုပ်ဖို့လဲဘုန်းကြီးနဲ့ပတ်စံနဲ့ဘာဆိုင်လို့လဲအမျိုးမျိုးလျှောက်မေးကြလိမ့်မေးမလားမမေးဘူးလားမေးပြီးတော့အဆင်ပြေရင်တော့ထွက်ချင်ထွက်လာမယ်နော်ဟုတ်ပြီဒါကြတော့ပြန်မေးတယ်တဲ့တဲ့မမေးရရင်တော့မှစိတ်ထဲကနေပြီးတော့ဂလန်ကစံနဲ့မေးဦးမယ်တရားရိပ်တာဝင်ပြီးဘုန်းကြီးကဒီလိုထိုင်ရင်ဒီလိုရှူဝဲတင်မလင်ခွေထိုင်ခါကိုဖြောင်းဖြောင်းထားထွက်လေဝင်လေမတ်အတူရှေမတ်ပြောပြီးပြောတော့ပြောတဲ့အတိုင်းလောက်သလားမလောက်ဘူးလားအညာလွယ်လွန်အကြီးတယ်ပြန်မေးဖို့ဘုန်းကြီးဘာကိစ္စလောက်ရတာလဲဒါလို့ရင်ဘာဖြစ်မှာလဲအစဆုံးမေးလေအဲ့ဒါလမ်းညွန်ချက်ခေါ်တယ်လမ်းညွန်ချက်မှာအစဆုံးတိတော့မှကိုလှုပ်တဲ့ရင်လှုပ်မှာပေါ့မလှုပ်တဲ့ရင်မလှုပ်ဘူးပေါ့အလောက်ကဘယ်လိုလဲရလက်ကဘယ်လိုလဲမေးတင်သလားမမေးတင်ဘူးလားအခုအဲ့လိုပြန်မေးတဲ့ပုံကဘယ်နှယောက်များပါဘယ်သူမှမမေးဘူးပြောတဲ့အတိုင်းလှုပ်တယ်အညာလွယ်တယ်လို့ခေါ်တယ်ခုနပတ်စံတောင်းတာကြတော့မပေးဘူးအခုကြတော့ကိုစီရအချိန်နေတောင်းတယ်ကိုမှအချိန်အများကြီးပေးရကိုယ့်ရဲ့အစားတောင်းနေထိုင်သွားလာအပြုမှုအလုံးစွန့်လွတ်ကန်အများကြီးကိုကိုယ့်ဘက်မှာကိုယ့်ဘက်ကပေးလိုက်ရတာအများကြီးငွေတော့မဟုတ်ဘူးပေါ့သို့တော့ကိုယ့်ရဲ့အချိန်တွေပေးရတယ်ကိုယ့်ရဲ့အနေအစားသွားလာပြုမှုဆောင်ရွက်မှုတွေအကုန်လုံးကိုထိုးအပ်လိုက်ရဘိုးကပြောတဲ့အတိုင်းလုပ်ရဒီတော့ဖရာလက်ထက်ကအခြေအနေနဲ့ပြန်နိုင်ရှင်ကြီးဘုရားလက်ထက်ကအခြေအနေနဲ့ပြန်နိုင်ရှင်ကြည့်ရင်အခုလုံနေတဲ့အခြေအနေတွေကအကုန်သောက်တိသောက်တို့တွေဘုရားလက်ထက်တုန်းကအခုကဲ့သို့မျိုးဖန်တီးချက်တွေမရှိပါဘူးဘာတွေမရှိတာလဲဖန်တီးချက်တွေမရှိတာအဲ့ဒီဖန်တီးမှုဟာမှန်ကန်ရင်ကောင်းပါတယ်ရိုးလဲရိုးသားမယ်ညံလဲရှိမယ်အလွန်ကောင်းတယ်ရိုးသားယုံနဲ့တော့မကောင်းဘူးညံရှိယုံနဲ့လည်းပဲမကောင်းဘူးရိုးလဲရိုးမယ်ညံလဲရှိမယ်ဆိုရင်ငြိမ်းအေးမှုကိုဥတည်သွားတာကြာပြီဖျားလက်ထက်ကတရားရတာတွေမြန်လိုက်တာတိတာတွေမြန်လိုက်တာကဲမသိနိုင်လို့ရှိရင်လည်းတိနိုင်လောက်အောင်ကိုယ့်ဘာသာကိုယ်လမ်းကြောင်းရှာပြီးတော့အဲဒီကပြောလိုက်တဲ့အချက်ကလေးကိုလေ့ကျင့်ပြီးတော့တိသွားကြတာပဲအခုတော့အဲ့လိုမဟုတ်တော့ဘူးဘာတွေလုပ်နေကြလဲခုနပြောတဲ့ဖန်တီးချက်တွေတေသေးကြကြာကာကနနမသိပဲနဲ့လမ်းညွန်ချက်တွေထုတ်လမ်းညွန်ချက်တွေထုတ်တော့ကိုယ့်ထက်ဆိုင်တော့သာတာပေါ့ရာဘူးနာဝနဲ့စာပေပရိယတ်ကြီးရှိလို့ဆရာလောက်ကြတာဘူးဒီတော့ကိုတဲ့ဆိုင်တော့နာတာပဲသို့တော့နာပေမဲ့လူရင်းကြအောင်နာကိုကညံရှိရင်မေးတာမေးလူရင်းကြအောင်မပြောနိုင်ရင်တော့အဲ့ဒီဆရာအဓိပ္ပာယ်မရှိတော့အဲ့ဒါအသေးချာပဲခုနပြောသလိုကိုကြီးကငွေတောင်းတော့အင်းအဲနဲ့စဉ်းစားသေးဟိုမေးဒီမေးမေးသေးတယ်အညာမလွယ်ဘူးလေအညာမလွယ်တော့အလိမ်မခံရဘူးပေါ့ကိုဟာလည်းမကုတ်ဘူးပေါ့အဲအဲ့ဒါလို့မဟုတ်တော့ဘူးအခုတရားကိစ္စကြတော့ယုံကြည်မှုတရားတရားနဲ့ရိုးသားကြတယ်တရားဆိုရင်ပြစ်ပြီးတော့တရားလိုက်တာပဲတရားသလားမတရားသလားမသိဘူးအဲ့မှာ
ာမှပြန်မေးရမှန်းကိုမသိဘူးပြန်မေးဘောဘာကိစ္စလဲဘလို့လဲဘလို့ခြေနေရှိတယ်လဲနိဗ္ဗာန်နိဗ္ဗာန်နဲ့ပြောအဲ့နိဗ္ဗာန်ပါလဲဒီနိဗ္ဗာန်ကဘလို့ခြေနေရှိတယ်လဲမသိသိတဲ့အချိန်ဒီကိုနားမလဲနားလဲတဲ့အချိန်ထိအောင်မေးဘောလက်တွေ့လောက်ရမယ်အပိုင်းကြမှာနားလဲမယ်အချိန်မျိုးကတော့တရားဘုန်းကြီးလည်းပဲမတတ်နိုင်ပါဘူးလက်တွေ့နဲ့သွားမှာဘူးသဘောတရားပိုင်းဆိုင်ရာလမ်းညွန်ချက်ကြတော့ကိုကသိအောင်ကုန်မေးရတယ်လမ်းညွန်ချက်မပါဘဲနဲ့အလုတ်လုတ်ရင်မှန်မလားမမှန်ဘူးလားမမှန်ဘူးအကန်းလမ်းသွားတာနဲ့တူတယ်လို့ပြောခဲ့ပြီးပြီနောက်တခါလမ်းညွန်ချက်တော့ရှိပါတယ်လက်တွေ့မလုတ်ဘူးဆိုရင်လည်းမှန်မလားမမှန်ဘူးလားမမှန်ဘူးဘာနဲ့တူလဲအမြုံနဲ့တူတယ်လို့ဒါမနေ့ကပြောခဲ့ပြီအခုဒီမှာပြောတဲ့စကားလုံးတွေဟာအတိတ်ပဲရှိရှိနဲ့တစ်ခုနဲ့တစ်ခုချိတ်ပြီးစီထားတာအလွတ်ပြောသွားတာအလကားပြောသွားတာတစ်ခုမှမပါဘူးသို့တော်လည်းပဲသာမမိခြင်းလဲမမိမှာပေါ့လေမမမိခြင်းလဲမမိခြင်းမှာမမိကြတယ်ကဲဒီတော့ရိုးသားပြီးတော့ဉာဏ်ရှိတော့မှငြိမ်းအေးမှုကိုရမယ်ဆိုတာဒါလည်းပဲဘုရားသာကိုကြည်မှတ်ထားပေါ့ငြိမ်းရတဲ့အာယုံဟာမြင်ကွင်းတွေမှာမရှိဘူးကြားတဲ့အသံတွေမှာမရှိဘူးအနံ့တွေအရသာတွေတွေ့ထိစရာတွေမှာမရှိဘူးနိဗ္ဗာန်ဆိုတီကတောင်းတတဲ့အရာလည်းမဟုတ်ဘူးကိုထင်နေတဲ့ချမ်းသာလည်းမဟုတ်ဘူးသူကငြိမ်းအေးမှုလွတ်မြောက်မှုဆိုတဲ့သဘာဝတရားအဲ့ဒါကိုစိတ်ဖြင့်သိရင်စိတ်ကနေပြီးတော့အဲ့ဒါကိုအာယုံပြုရင်ကိုယ်လည်းဘာဖြစ်နေမလဲငြိမ်းအေးနေမယ်လွတ်မြောက်နေမယ်အဲ့ဒါရှင်းတယ်အဲ့ဒါလို့မှမဟုတ်ရင်တော့လိုက်ခြင်းနဲ့ဤလိုက်တို့တဲ့ရေးပဲလိုက်လိုက်ကြီးပွားရေးပဲလိုက်လိုက်ကြီးပွားရေးပဲလိုက်လိုက်သို့မဟုတ်အစင်းနောက်လိုက်လိုက်အတန်နောက်လိုက်လိုက်ပူလောင်မှုလှုပ်ရှားမှုပဲလူမိုက်တွေပျော်တဲ့နေရာဘာဖြစ်လို့မိုက်တယ်လဲဆိုတော့ငြိမ်နေတဲ့သူကလှုပ်ရှားတဲ့သူကိုကြည့်ငြိမ်နေတဲ့လူကတိတ်သက်သာတက်တာတော့လှုပ်ရှားနေတဲ့သူကိုကြည့်တော်တော်မိုက်တဲ့ကောင်တွေကွာအလကားတက်တက်ရှောက်လှုပ်နေကြငြိမ်လို့ရရဲ့သားနဲ့အဲ့ဒါကနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်ကမမြင်တဲ့ပုဂ္ဂိုလ်ကိုပြောတဲ့စကားပါဒါတော့ငြိမ်နေတာနဲ့လှုပ်ရှားနေတာဘယ်ကတက်တာပြီးဘယ်ကပင်ပန်းလဲငြိမ်နေတာကတက်တာပြီးတော့လှုပ်ရှားနေတာတက်တာလှုပ်ရှားနေတာကပင်ပန်းတယ်မိမိတို့ရဲ့စိတ်တွေဟာလှုပ်ရှားနေတဲ့အာယုံမှာသွားနေတာတဲ့ငြိမ်းတဲ့အေးချမ်းနေတဲ့အာယုံမှာသွားတာဘယ်ကတက်တာပြီးဘယ်ကကောင်းမလဲဆိုတာအဲ့ဒါကိုဘာသာကိုစဉ်းစားကြပြီတော့မိမိတို့စိတ်တွေကိုစိတ်တွေဟာအာယုံကိုမယူဘဲနေလို့မရဘူးအာယုံတွေကလည်းပဲစိတ်ကိုကြောက်စေတဲ့အာယုံရှိတယ်ကြိုက်စေတဲ့အာယုံရှိတယ်လှုပ်ရှားစေတဲ့အာယုံရှိတယ်ပူလောင်စေတဲ့အာယုံရှိတယ်သွဲလန်းစေတဲ့အာယုံတွေရှိတယ်ဝမ်းနည်းစေတဲ့အာယုံတွေလည်းရှိကြတယ်အဲ့ဒီအာယုံတွေမှာစိတ်တွေရောက်နေလို့ကတော့ပူလောင်လှုပ်ရှားမှုနဲ့ပဲသွားနေမှာအဲ့ဒီအာယုံ၅ပါးကိုကြော်ပြီးတော့ငြိမ်းရတဲ့အာယုံကိုလွှဲပြောင်းနိုင်မယ်ဆိုရင်လွှဲပြောင်းတတ်တဲ့ပညာကိုရပြီးတော့လေ့ကျင့်ပြီးတော့လွှဲပြောင်းမယ်ဆိုရင်မိမိတို့စိတ်တွေဟာငြိမ်တဲ့အေးချမ်းပြီးတော့လွတ်မြောက်မှာပဲအဲ့ဒီငြိမ်တဲ့အေးချမ်းနဲ့လွတ်မြောက်တဲ့အာယုံကိုသိရင်ဘာကိုသိတယ်လို့ခေါ်လဲနိဗ္ဗာန်ကိုသိတာနိဗ္ဗာန်သိဖို့ကတော့တော်တော်ခက်ပါတယ်ကိုနေနေတာကရေထဲနေနေတာကုန်းပေါ်တက်လို့ကမရဘူးဖြစ်ကြဒီတော့ဒီသဘောတရားတွေကိုမှတ်ပါတဖြည်းဖြည်းနဲ့နိဗ္ဗာန်ရဲ့တဘာဝပေါ်လာပါလိမ့်မယ်ဒီနေ့ပြောလိုက်တဲ့စကားလုံးထဲမှာနိဗ္ဗာန်ဟာလွတ်မြောက်မှုဆိုတဲ့အခြေအနေဘာတွေကနေလွတ်လဲပူလောင်မှုတွေလှုပ်ရှားမှုတွေကနေလွတ်တယ်နောက်တစ်ခါတောင်းတချက်တွေကနေလွတ်ပါတယ်တောင်းတနေတယ်ဆုတောင်းနေတယ်ဆိုလို့ကတော့အဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်ကြောခိုင်းပြီးပြေးနေသလိုပဲဒီဘက်မှာကလည်းပဲတစ်ဖက်မှာအမှားကြတော့အမှန်ဖြစ်ဆိုသလိုတောင်းတချက်တွေကမိယိုဖလာတွေကတောင်းသလားမတောင်းဘူးလားတောင်းနေဘာလူလူနိဗ္ဗာန်ဆုတောင်းနေကြတာအဲ့ဒီမှာငြိမ်းအေးမှုတဘာဝကိုရအောင်ပေါ်ထုတ်ရမယ်အခြေအနေမှာမပေါ်ထုတ်ဘဲနဲ့ကိုလှုပ်တဲ့အလုပ်လေးအကြောင်းပြပြီးတောင်းနေကြလုပ်ငန်းနဲ့ရပိုင်ခွင့်တွေကိုရယူနေကြအဲ့ဒီလိုလုပ်ငန်းနဲ့ရပိုင်ခွင့်ကိုပဌံပါဠိတော်မှာကမ္မနဲ့ဥပနိတ္တယလို့ခေါ်တယ်ကမ္မအလုပ်လုပ်တဲ့ကမ္မနဲ့ဝိပါကလို့ခေါ်တယ်ကမ္မအလုပ်လုပ်တဲ့ဝိပါကအကျိုးရလုပ်ငန်းနဲ့ရပိုင်ခွင့်အမြဲတမ်းရှိသူ့ဘာသာသူရှိပြီးသားကိုတောင်းတောင်းမတောင်းတောင်းတောင်းလုပ်ငန်းနဲ့ရပိုင်ခွင့်ဆိုတာတွဲလျက်ကြားချင်းကြားမယ်မြန်ချင်းမြန်မယ်နေချင်းနေမယ်အဲ့ဒီအလုပ်ကြောင့်ရပိုင်ခွင့်ဟာပေါ်လာတာပဲအလုပ်တစ်ခုရှိရင်ခွင့်ရတစ်ခုရှိတာပဲအဲ့ဒါဟာကမ္မနဲ့ဝိပါကအဲ့ဒီကမ္မနဲ့ဝိပါကဟာနိဗ္ဗာန်မဟုတ်ဘူးလူတွေလုပ်နေကြတယ်အလုပ်တွေလုပ်နေကြတယ်အလုပ်ကြောင့်ရပိုင်ခွင့်တွေအကျိုးတွေပြန်ဝင်လာကြအဲ့ဒါကိုသိနေရင်အဲ့ဒါကိုရနေရင်အဲ့ဒါလို့လုံနေရင်ကိုယ်လုံးကြောင့်ကိုရခြင်းနေတယ်ဆိုရင်ကံနဲ့ဝိပက်ဒါပဲရနိဗ္ဗာန်တော့မရဘူး
နိဗ္ဗာန်ဆိုတဲ့ငြိမ်းမှုရဖို့ကြတော့အဲ့ဒီကံနဲ့ဝိဘက်ကိုကြော်နိုင်တော့မှမျက်စိရှိတယ်မြင်တယ်ကြားတယ်ငြိမ်းမှုမရသေးဘူးဘူလောင်လှုပ်ရှားမှုပဲရအလုံးကြောင့်ရပိုင်ခွင့်အဲ့ဒါကိုအတိညာနဲ့ဩဒီလိုမြင်ခွင့်ကြားခွင့်တွေဟာဘူလောင်လှုပ်ရှားမှုပဲရှိပါလားလို့ကြော်ပြီးတော့ဒီရဲ့အလုပ်တွေကိုလည်းပဲအဲ့ဒီလုပ်ငန်းကပေါ်လာမဲ့ရလတ်တွေကိုလည်းမလိုချင်တော့ဘူးဆိုရင်ကိုယ့်ဘက်ကငြိမ်းရင်မှုလဲလာမှာပဲ။ဒါဒီတော့ဒါနောက်ပိုင်းကျရင်တော့တဖြည်းဖြည်းရှင်းလာမှာပါ။သူ့ရဲ့တဘာဝဟာခက်ခဲတယ်။မသိနိုင်တဲ့အရာတော့မဟုတ်ဘူး။သို့တော်သိဖို့ခက်တယ်။အဲအောင်ဒီနေ့ပြောခဲ့တာတွေလည်းတော်တော်များပါတယ်။များတယ်။လမ်းလွဲလည်းပဲနည်းနည်းလေးထည့်ပြောခဲ့နောက်တခါမိမိတို့ထင်ထားတဲ့နိဗ္ဗာန်ဟာသာဝတိယပြည့်စုံရင်နိဗ္ဗာန်လို့ထင်ထားတာလည်းပဲအလွဲပဲနောက်တခါသာဝတိယပြည့်စုံတော့မှနိဗ္ဗာန်ကိုရမယ်လို့ထင်ရင်လည်းပဲနိဗ္ဗာန်ကိုသိမယ်လို့ထင်ရင်လည်းပဲဒါလည်းလွဲတာပဲအဲအဲ့ဒါတွေတော်တော်လေးတော့လည်းတဖြည်းဖြည်းတော့သိလာပါပြီနောက်ပိုင်းဆိုရင်ပိုပြီးသိလာမှာဒါကြောင့်မလို့သဘောတရားပိုင်းဆိုင်ရာကိုတရားစုစည်းပြီးတော့အလုပ်လုပ်ဖို့အတွက်လမ်းညွန်ချက်တွေကနောက်ကြရင်ပြောမယ်။အဲ့ဒီအပိုင်းပြည့်စုံသွားပြီးဒီနောက်မှာတော့ကိုယ့်ဘာသာကိုယ်ကိုယ်တရားနဲ့ကိုယ်သွားနိုင်ရင်ဒီတရားကိုနှလုံးသွင်းဆင်ခြင်နိုင်ရင်ငြိမ်းအမှုပဲစိတ်ကိုရောက်မှာပဲ။အဲနှလုံးသွင်းမဆင်ခြင်နိုင်ရင်တော့လမ်းညွန်ချက်ရှိပြီးတော့လေ့ကျင့်မှုမပါရင်ပေါ်ထွက်လာမှာတော့မဟုတ်ပါဘူး။ဒီတော့ဒီနေ့တလောက်ပဲထားပြီးဗုဒ္ဓသာသနာစီတံဒိဋ္ဌု၃ချိန်ဖြင့်အဆုံးသတ်ကြရအောင်ဗုဒ္ဓသာသနာစီတံဒိဋ္ဌုဗုဒ္ဓသာသနာစီတံဒိဋ္ဌုဗုဒ္ဓသာသနာစီတံဒိဋ္ဌုသာဓုသာဓုသာဓု